နိုင်မစ်စရီကိုနားဆင်အားပေးနေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါဒီနေ့မှာတော့ပရိသတ်တို့ကစာရေးသူမင်းစီတရရေးသားထားတဲ့တောနှုတ်တို့ငါလားဆိုတဲ့ဇလံလေးရဲ့စက်သိမ်းပိုင်းကိုနားဆင်ရမှာပဲဖြစ်ပါတယ်ဟုတ်ကဲ့ပါဒီနေ့ရဲ့ဇလံလေးကိုတော့ကျွန်တော်နေလင်းကတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ဗျာအတိကတိုးဆိုတဲ့အတိုင်းပဲနာမည်နဲ့လိုက်အောင်တွေ့ကြုံဖြစ်ပြခဲ့မှုတွေကတည်တည်မမတော့မဟုတ်ပါဘူးတေးပင်းနဲ့ဤတဲ့ကိစ္စတွေဖြစ်ပြီးတခါတလေမှပြန်လှည့်ခြင်းတဲ့စိတ်တွေဖြစ်ပေါ်မိပေမဲ့ဒီလိုဖြစ်ပေါ်လာတဲ့မှာတော့ခင်ခင်ကျွေးရဲ့မျက်နှာလေးကိုလည်းချက်ချင်းမြင်ယောင်လာခဲ့ပါတယ်ဆွေမဲ့ရှင်ကလေးသူ့စိတ်နှလုံးကိုထိန်းချုပ်ထားပြီးတော့မိမိရဲ့စိတ်တင်တိုင်းသာဆက်ညင်ခဲ့မယ်ဆိုရင်ခင်ခင်ကျွေးဟာဒီတဲ့သက်လွေရာတော့မှာပါအတွေ့ထူးလာတဲ့ရည်သားဥကိုသူမစွန့်နိုင်တာကြောင့်တေးလန်းရှင်လန်းဖြစ်ပါစေသူစွန့်စားပြီးတော့တွန်းရမှာပါမိမိလက်ခံခဲ့တဲ့ကိစ္စကလည်းအောင်မြင်မှဖြစ်ပြီးတော့ဒီလိုမဟုတ်ရင်ဒေါ်မြမီကသူ့သမီးကိုလည်းပေးမှာမဟုတ်ပါဘူး။ခကြီးဆက်လာခဲ့ပြီးတော့နေရွယ်ကျိုးတဲ့အခါမှာရေကန်ကြီးတကန်စီရောက်လာခဲ့ပြီးတော့ရေကန်ကတချို့နေရာတွေမှာကြည်စိမ့်နေပြီးတချို့နေရာတွေမှာတော့နက်ပြာရောင်တန်းနေပါလေ။နက်ဆိုင်လာတဲ့အပိုင်းဖြစ်ပြီးတော့ကြာဖြူကြာနေတူကလည်းကန်ထဲမှာတင့်နေစွာနဲ့ရှိနေပြန်ပါလေ။နားလို့ကောင်းမယ်နေရာလေးပဲ။ကိုလည်းတန့်စင်လိုပြီးရေချိုးကျင်စိဖြစ်ပေါ်လာပြီးတဲ့နောက်မှာတော့ရေတိမ်တဲ့နေရာကိုမှန်းကဆင်းလိုက်ပြီးတော့နက်ပြာရောင်တန်းနေတဲ့နေရာကရှင်းနေပိုင်းရပါတင့်လျော်နေရာမှာရေချိုးလိုက်ပြီးတော့ရေအေးအေးနဲ့ထိတွေ့လိုက်တဲ့အခါမှာတကူလုံးကလည်းပေါ်ပါလန်းဆန်းလို့တွားပါတယ်ရေချိုးပြီးတဲ့အခါမှာတော့အပင်တပင်အောက်မှာကြောင်ဝိမုံရဲ့ရနက်ကိုရှူမိပြီးတော့အစ်ကျင်စိဖြစ်ပေါ်လာပြီးအိပ်ပျော်တွားရပါတယ်မိုးကြေတယောက်တိကျိုက်စွာအိမ်မောကြာနေတဲ့အချိန်မှာတော့ကံရည်ပြောင်းတိတ်တာစွာလှုပ်ရှားလို့လာပြီးတော့ကြည်စိမ့်နေတဲ့အယောင်နဲ့နက်ပြာရောင်တန်းနေတဲ့အယောင်တွေဟာပေါင်းဆက်လို့တွားခဲ့ပြီးတကံလုံးကရှုပ်နေအောင်ဖြစ်ပြောင်းလဲလို့တွားပါလေ။ဒီခါမှာကြာရင်းကလည်းနင်းမျိုးပြောက်ွယ်သွားပြီးတော့ကရင်ပြင်းဟောင်းတပြေးပြင်းနဲ့မုံမောင်ရှန်တက်လို့လာတဲ့အခါမှာကမ်းမော်ကိုတပြေးပြင်းနဲ့ပြည့်ရှန်လို့လာခဲ့ပါလေ။ဒီချိန်မှာတော့မိုးကြေရဲ့အထုပ်သေးကຫນွယ်ခွင်းအလုံးလေးဟာအထုပ်ပြေးကြသွားပြီးတော့အပြင်ကိုထွက်ကြလာပြီးလိမ့်လိမ့်ပြီးကြာစင်းသွားတဲ့အခါမှာရေဆက်အထိရောက်ရှိလို့တွားပါလေ။ကျုပ်လောက်ညိုခင်းအလုံးလေးကရေနဲ့ထိတဲ့အခါမှာရက်တန့်တွားပြီးတော့ကံရီကမြစ်ချောင်းတစ်ခုခုနဲ့များဆက်သွယ်မှုရှိနေလားမသိပါဘူး။ရေတဲ့ရေကြပြောင်းလဲရှိပြီးတော့မောက်ရှံပြီးတော့တက်လာခဲ့လား။ကံရဲ့အလဲမှာတော့ရေပြင်းဟာစူပွက်လာသလိုဖြစ်ခဲ့ပါလေ။မဲမဲတရံကြီးတစ်ခုရေသေးကောင်နေပေါ်လာပြီးအဲ့ဒီတရံကြီးကကံဘက်စီကိုတပြေးပြေးနဲ့ဂူးလာပါလေ။ဒါကတော့လုံစွာမှကြီးမားလာတဲ့မိချောင်းကြီးတကောင်းရင်ပါဒီချိန်မှာရေစက်သေးကိုကြတော့ခဲ့တဲ့နှွေခွေးအလုံးလေးကတဖြည်းဖြည်းကြီးထွားလာပြီးတော့ရှေလျားလာတဲ့နှွေချောင်းကြီးကလည်းလှုပ်ရှားလို့လာခဲ့ပါတယ်နှွေခွေးလေးဟာရေနဲ့ထိလိုက်တဲ့အခါမှာရှင်းနှန်းလာပြီးတော့အတုံးကနေပြော့သွားပြီးခင်းမြန်စွာနဲ့အပြင်ကိုထွက်လာပြီးတော့မွေတကောင်လိုပဲလန်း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 နဲ့အရာမမိချောင်းကြီးကတကိုယ်လုံးအနဲ့ရောင်ဖြစ်ပြီးတော့တာမန်မိချောင်းတွေထက်သုံးစားလောက်ကြီးမားပြီးရေလေးကငါးပြီကုန်းမကတရဝငယ်တွေကိုဖန်စီစားတော့ပြီးတော့ကြီးကျင်တိုင်းကြီးနေတဲ့နှစ်ချို့အကောင်ကြီးရပါမိုးကြေးကတော့ပန်းကြဝင်းမွန်ရဲ့ရှင်နှန်းကြောင့်အိတ်ဆေးမိတယ်လို့ဖြစ်နေပြီးတော့တကယ်တော့အဲ့ဒီအနက်ဟာအစိမ့်နဲ့လို့ယူဆရင်လည်းရပါလေမိချောင်းကြီးကခန်းဆက်ကိုရောက်လာပြီးအေယာမခေါင်းကြီးကတော့လင်းငါးတောင်လောက်ရှိပါလေသူဟာမျက်လုံးအနေကြီးနဲ့မိုးကြေးကိုကြည့်နေပြီးတဲ့နောက်ရေလေးကနေကမ်းမော်ကိုတက်လာပြီးတော့လှိမြန်လာတဲ့ခြေလမ်းတွေနဲ့မိုးကြေးစီကိုလာနေပါလေရှိသေးမှာကျင်းလေကျစားတဲ့မိချောင်းကြီးကကုန်းမမှာလေတွက်လက်လင်းမြန်စွာတွာလာနိုင်စံရှိပြီးတော့မိချောင်းကြီးကမိုးကြေးစီကိုပြေးလွှမ်းရာကရုတ်တရက်ရက်တန့်သွားပြီးသူ့ကိုနောက်ကနေတယောက်ယောက်ကဆောင်ဆွဲလိုက်တယ်လို့ခံလိုက်ရပါတယ်ရုံထွက်နိုင်အောင်ကြိုးစားတော့လည်းမရဘဲနဲ့မိချောင်းကြီးရဲ့ခြေထောက်ကိုနောက်ကနေရစ်ဘက်ကဆွဲထားတာကတင်းငယ်လာတဲ့ຫນွေချိုးလေးရပါစောစောတုန်းကຫນွေကွင်းထိုးလုံးလေးဟာရှေးထိတာကြောင့်ပြေရော့သွားပြီးတော့ရှေးကြောင့်ရှင်သန်လာခြင်းဖြစ်ပြီးနွေရှင်အဖြစ်ပြောင်းလဲသွားပြီးတော့မိချောင်းကြီးကိုရစ်ပက်သွားခဲ့တာပါမိချောင်းကြီးကနွေကျိုးကိုကိုက်ဖြတ်ဖို့ကြိုးစားပေမဲ့နွေရှင်ဟာလွတ်နေတဲ့အဖျားတစ်ဖက်ကလေထဲမြောက်တက်လာပြီးတော့မာကျောလာတဲ့ကြိုးပြင်ကိုထိုးဖောက်ပစ်လိုက်ပါတယ်မိချောင်းကြီးရဲ့ပါးစပ်ကပြေးထွက်သွားပြီးတော့ထူးဆန်းလာတဲ့အတန်ဟာဝမ်းကောင်းလေးကထွက်ပေါ်လာပြီးတော့နွေရှင်ကတန်ချောင်းပေါ်မှာမာကျောလာပြီးမိချောင်းကြီးကိုတိုက်ခိုက်နေတာကြောင့်ဘလို့မှလည်းမတက်နိုင်ပေဖြစ်နေပါတယ်မိချောင်းကြီးကလည်းနာကျင်လုံးလာတာကြောင့်អော်နေပြီးတော့ပဇက်ကြီးဖြည့်ကပြန်ပြီးတိုက်ခတ်ရင်းနဲ့မြေပေါ်မှာတလိမ့်လိမ့်ဖြစ်သွားပြီးခိုင်မာလာတဲ့နှွေရှင်အောင်မိချောင်းကြီးရဲ့ကိုလုံးကြီးကိုတပတ်ပြီးတပတ်ရေပတ်လို့တွားခဲ့ပါလေရေပင်ဖြစ်ပေမဲ့လက်တန်းထက်တင်းငယ်တဲ့နှွေချောင်းလေးရဲ့တိုက်ခိုက်မှုကိုခံရပြီး
ရှိတဲ့ပြည်စင်မှုစူးစမ်းပေမဲ့မိကြောင်းကြီးကိုမလုံနိုင်အောင်ချီနှောင်ထားပြီးတိုက်ခိုက်လို့အားရတော့မှပြန်လွတ်ပေးလိုက်တယ်လို့ပြည်ရော့လို့တွားခဲ့ပါတယ်ဒီကမှာတော့မိကြောင်းကြီးလည်းသူ့ရဲ့အတ္တဘောခန္ဓာကိုယ်ကြီးကိုအနိုင်နိုင်တည်မှပြီးတော့ပြန်ဆင်းတော့တွားရပါတယ်မိုးကျဲတယောက်ဖြက်ကနေလန့်နိုးလာပြီးတော့ဘေးမှာချထားတဲ့ဓားကိုစုပ်ကင်မိလိုက်ပြီးပဝင်းညင်ကိုစိတ်လုံရှားစွာကြည့်လိုက်ပြီးတော့အိမ်မက်လိုလိုဘာလိုလိုခံစားမိတာကြောင့်အထုပ်စီကိုအကြည့်ကရောက်သွားပြီးနှွေခွင်းအထုံးလေးကအောက်ကိုကျနေပြီးတော့ကောက်ယူကြည့်လိုက်တဲ့အခါမှာရေတွေကလည်းစိုးနေပါလေ။ငါအိမ်မက်မက်ခဲ့တာလား။တကယ်ဖြစ်ခဲ့တာလား။အိမ်မက်ဆိုရင်ဒီစွတ်ကြောင်းရရပါလေ။ဒါတရဝါတကောင်ကရေတွေကတက်လာပြီးတော့ပြန်ဆင်းသွားတဲ့အမှတ်သားပဲ။မိုးကျဲတယောက်ဇဝေဇဝါဖြစ်နေပြီးအဖြေမငါတော့အမှတ်ညာထဲမှာပျောက်ဆုံးလို့လည်းနေပါလေ။နှွေခွင်းထုံးလေးနဲ့မိကြောင်းကြီးတို့ရဲ့တိုက်ခိုက်မှုကအထင်ကြီးအောင်ဖြစ်ပေမဲ့လက်ရှိနှွေခွင်းတုံးလေးဟာငိုအရွယ်စားတိုင်းရှိပြီးတော့စိတ်ဆွေးကအိမ်မက်မက်ခဲ့တယ်လို့ပဲထင်လိုက်ပါတယ်။ရှေ့မှာတော့မြူရီကပါလျစွာကြနေပြီးတွားပါများခရီးရောက်ဆိုတဲ့စကားရမိမိအရက်ဒီသားနဲ့လည်းဝေးတဲ့ဝေးလာပါတယ်။တုံးရဲ့အတွင်းမှာတလောက်ခရီးပေါက်ခဲ့တာကမယုံကြည်နိုင်ကြကောင်းလာပြီးတာမန်ခြေလန်းမျိုးနဲ့တွားခဲ့ပြီးတော့တလောက်ထိခရီးပေါက်ခဲ့တာကတော့အံ့ဩလို့လည်းနေပါတယ်။လမ်းမှာငါတွေ့ကြရတဲ့အဖြစ်အပျက်တွေကလေအသက်နဲ့ရင်းကြရတာရှေ့ဆက်ဘာတွေဖြစ်လာအောင်လဲငါအတွက်ကောင်းချင်မတွေ့ခင်တော့စိုးကျိုးတွေစီးပြီးတော့စောင့်ကြုံနေရပါလားကြီးမားလာတဲ့ကြောက်ကြီးတစ်ခုကိုတွေ့ရပြီးတော့ကြောက်ကြီးကနှဆိုင်ပုံနဲ့ရပြီးတစ်ဖက်ကနေတစ်ဖက်ကိုပေ40လောက်ဘေးကွာလုံးလာပါတယ်အဲ့ဒီကြောက်ကြီးဟာသူ့အတွက်ကြီးစွာသောအဟံတာဖြစ်နေပြီးတော့ကျဲဝဲလာတဲ့တစ်ဖက်ကြောက်ကဘာထစ်ကိုရှက်အောင်ဘလို့များကုရပါမလဲတနေရာမှာတော့လုံဆောင်မမြင်မလာတဲ့အပင်ကြီးတစ်ပင်ကိုပမျော်လင်မင်းတွေ့ရပြီးတော့မိုးကိုဆွင့်ကဖြောင်းနှံထွက်နေတာကြောင့်ဘေးကိုလည်းလုံဆောင်မပြန်ကားနေခြင်းမရှိလာပါဘူးတော်တော်မြင့်နေအပင်ပါလားတင်းနေတဲ့ထီတောင်ဖောက်ဝင်နေတယ်ဘာပင်ကြီးပါလိဘာပင်ပဲဖြစ်ဖြစ်ဟိုဘက်ကြောက်ကွားစီရောက်တော့ကောင်းကောင်းမှီလို့တယ်လုံတော်လုံတော်မေလေအဲ့ဒီလိုနဲ့သူဟာဓာအစွမ်းကိုယုံကြည်တာကြောင့်ခရီးတစ်လျှောက်မှလည်းရန်တွေတွေကိုအချိန်ချင်းရင်ဆိုင်လာခဲ့တာကြောင့်ဘာကူမှမကြောက်တော့ပဲတတိကလည်းကောင်းလာပါလေမိုးကျဲတယောက်အပင်ကြီးနဲ့ကြောင်ကြီးရဲ့အခြေကိုချိန်စားပြီးဓာတ်ကိုဆွဲထုတ်ပြီးတဲ့နောက်မှာတော့အပင်ရဲ့အနားကိုတိုးကဲသွားလိုက်ပါလေဒီနောက်မှာတော့ကြောင်ကြီးဘက်ကိုလဲကြမဲ့နေရာပင်စည်းရဲ့အထက်ဒတော်အကွာလောက်ကနေစတင်ခုတ်လိုက်ပါလေဓာတ်တော်ထိတဲ့နေရာကဆက်ပြာခဲကိုခုတ်လိုက်သလိုလွယ်ကူစွာနှိမ့်ဝင်သွားပြီးတော့ခစားစားလေးခုတ်လိုက်ပြီးမဲ့ထက်လွန်းလာတဲ့ဓာတ်တော်ကြောင့်လေနှဲ့ဆိုင်စွာနဲ့ဝင်သွားခဲ့ပါလေပြပြီးတော့အာမတုံလိုက်ရပဲလင်းငါချက်ခုတ်လိုက်ရပြီးတော့ကြောက်ကြီးဘက်ကိုအပင်ကြီးကရိမ့်လာပါတယ်နောက်ဆုံးမှာတော့ကြေလောင်လာတဲ့အတန်းနဲ့လဲသွားပြီးအပင်ကြီးရဲ့အပြားပိုင်းကတစ်ဖက်ကြောက်ကဘာပေါ်မှာခိုင်မာစွာနဲ့တင်းနေပါတယ်မိုးကြေဟာတစ်ပင်ကြီးကတံတားကြီးလိုပြောင်းလဲသွားတာကိုကြေနဲ့စွာနဲ့ကြည့်နေစမှာရှုတိရဲ့ဖြစ်ပေါ်လာတဲ့အခြေအနေတစ်ခုဓာကိုကြည့်ကြည့်ပေါင်းစုပ်ကင်ထားလိုက်ပြီးအပင်ကြီးရဲ့အခွဲကနေစောင့်ကြည့်နေလိုက်ပါတယ်အတန်ဒီဟာပုံမူကျေလောင်လာပြီးတော့တော်ရင်တရိစံမျိုးစုံရဲ့တော်ရင်တော်ဝါကြီးတွေကရံမှုဖို့တည်းထပ်ပြီးရောက်လာပြန်ပြီလို့လေထင်လိုက်ပြန်ပါလေဒီတုန်းမှာပဲတမင်တရေကြီးမြောက်ယုံအစရှိလာတဲ့တော်ဝါအငယ်လေးတွေကအသေးသေးထွက်လာပြီးသူတို့တွေဟာသူ့စီကိုဥတီပြီးတော့လာနေတာပါဒီလိုနဲ့လဲကြနေတဲ့အပင်ကြီးစီကိုရောက်လာပြီးတော့ဒီနောက်မှာတော့အပင်မော်ကိုတက်ကကြောက်ကြီးရဲ့တစ်ဖက်စီကိုစတင်ကူးလိုက်ပါလေဟင်တော်တော်ရုပ်တဲ့အကောင်လေအကြံစီတိုင်းလှုပ်လိုက်ငါအကြံစီတိုင်းလှုပ်လိုက်တာသူတို့တွေဖြစ်သွားပါလားကွာတိုးရိုင်းတရဝါလေးတွေကမျိုးရည်ချင်းမတူကြပေမဲ့တကောင်နဲ့တကောင်နားလည်မှုရှိစွာနဲ့အတူတူကူးနေပြီးသူတို့ကြီးတော်မဟုတ်ပဲနဲ့နောက်ထပ်အကောင်ကြီးတော်တော်များများလေးရောက်လာခဲ့ပါတယ်ဘယ်လိုအချိန်လေးကတော်ပြောင်းခြင်းနေမှမသိပဲနဲ့ကြောက်ကြီးလေးလင်းကြသွားမှကိုစိုးရင်ပြီးတရီထားပြီးတော့လေကူးနေပါတယ်အချိန်တော်ကြာစောင့်နေရပြီးတော့တကောင်မှဖိတ်စင်မရှိပါပဲကြောက်ကြီးရဲ့တစ်ဖက်ကိုရှောရှူစွာနဲ့ရောက်သွားခဲ့ပြီးဒီနောက်မှာတော့သူကလည်းကူးလာခဲ့ပါတယ်အဲဒီလိုနဲ့ကြောက်ကြီးရဲ့တစ်ဖက်ကိုချောမောစွာရောက်သွားပြီးစောစောတုန်းကတိရစ္ဆာန်လေးဟာဘယ်ကိုထွက်သွားမှန်းမသိလိုက်ပဲနဲ့လူရခီးကိုလည်းရောက်သွားပြီလို့ထင်ပါတယ်တနည်းအားရောက်မှာတော့တားကောင်လေးတွေကတန်းစီရက်နေပြီးဟမ်လက်စတော့သူတို့ကတနည်းအားမှာငါ့ကိုစောင့်နေရဘူးအကောင်ငယ်လေးတွေဟာမိုးကျဲကိုကြည့်နေကြပြီးတော့သူတို့တွေအစဉ်ပြေအောင်လှုပ်ပေးနေတဲ့အတွက်လေကျေးဇူးတင်နေတာဖြစ်မှာပါမိုးကြီးကသူတို့ကိုပြန်ပြီးတော့ကြည့်နေမှန်းတည်သွားတဲ့အခါမှာကျင်းနေသွားပုံရပြီးတော့ဒီနောက်မှာတော့သူတို့လိုရှိတဲ့တုံးလေးကိုပြေးဝင်လို့တော့ရပါတယ်ဒီကြောကြီးဟာအ
အဓိကဒေါ်ကြီးနဲ့ဌာနမှုရှိပြီးတော့မြူရီကနေရာနဲ့ခက်ပါပါကြာစင်းနေပြီးအဓိကဒေါ်ကြီးထက်ပိုပြီးတော့လေထူလာပါတယ်မြူထူရင်တတိထားရပြီးအချောင်းကတော့မြူရီအောက်မှာရှိတဲ့ရော်ရီယာကိုလှမ်းပြီးတွေ့ရပေမဲ့တောရှာလိုက်တော့ရော်ကပျောက်သွားပြန်ပါတယ်အဲ့ဒီမြူရီဟာတန်လျက်ပေါ်မှာမြေပြင်ကိုရေထင်းတလို့လှည့်စားတက်ကြပြီးတော့ဒီတုန်းမှာပဲကြာကြီးတကောင်ဟိန်းဟောင်းလိုက်တဲ့အတန်းလေးတူတရံတစ်ခုကရှေခင်းနေရောက်လာပြီးတော့မိုးကြေတယောက်ဓာတ်ကိုလှင်မြန်စွာနဲ့ဆွေးထုတ်လိုက်ပါတယ်သူ့ရဲ့ဘော်ကိုပြစ်ကြလာတဲ့တရံကြီးကိုတစ်ချက်ရှောင်းလိုက်ရင်းနဲ့ဓာတ်ကလည်းပိုင်းချမမိလိုက်ဖ ೇನೆ လေကိုသာခုတ်မိသွားပြီးအဲ့ဒီတရံကြီးကဘဲစီကိုရောက်သွားမှန်းလည်းမသိလိုက်ပါဘူးအချင်းကြီးကိုစောင့်ကြည့်နေပြီးတော့ကြားတကောင်မှန်းတော့သိပြီးသူ့ကိုမမြင်နိုင်တော့အောင်ဘာကြားမလို့လဲမိုးကြေရဲ့စိတ်ကတနည်းအားကိုရောက်သွားတဲ့အချိန်မှာအဲ့ဒီတရံကသူ့ရဲ့ဘော်ကိုရှေခင်းနေကြလာပြန်ပါတယ်ဓာတ်ချက်ကအထက်အောင်ဖွင့်ရန်လှုပ်ရှားသွားပြီးတော့သွေးဆက်တွေကမြေပြင်ပေါ်ကိုတပေါက်ပေါက်နဲ့ကျလာပြန်ပါတယ်။ထိသွားပုံရပြီးတော့ဒါပေမဲ့အကောင်ကိုတော့မမြင်ရပဲ။ဘဲစီကိုရောက်သွားမှန်းလည်းမသိ။စိတ်ထဲမှာတော့တင်ကမကင်ဖြစ်မိပါတယ်။တရံကြီးကနောက်ထပ်သူ့စီရောက်မလာတော့ပဲ။တတိတော့ကြီးစွာထားနေရပြီ။အန်ဒီရဲ့ကတော့အဓိကတော့ကြီးလိုအချိန်မရွေးရောက်လာထက်တာပါ။ရှင်တော်တော်ရန်ကပါလား။အတန်တန်ကအမှတ်မတင်ထွက်ပေါ်လာပြီးသူရှိတဲ့တဲ့မှာရှောက်လာနေသူတယောက်အမျိုးသမီးတယောက်ဖြစ်ပြီးတော့ဝင်းတရီကိုအပေါ်အောက်တစ်ဆက်တည်းဝစ်စင်ထားပြီးတော့ရှေးလျားလာတဲ့စံကေတာအမြင်တွေကလည်းကြိုးထက်မှာဖြန့်ချက်လို့ခြာထားပါတယ်မိုးကြေကိုလှီးနဲ့ချိန်ထားပြီးတော့မြားစုကမိုးကြေရဲ့ရင်ဝါတက်တဲ့စီကိုပါသူမဟာမျက်နှာပြင်မှာဘာမှချေမုန်းထားခြင်းမရှိပေမဲ့အလှအသွေးစုံလာပြီးချစ်စရာကလည်းကောင်းနေပါတယ်မိုးကြေနဲ့ရွေတူလောက်ပဲရှိပြီးတော့တုံးတဲ့ကြီးတွေမှာလှပတဲ့မိန်းကလေးတယောက်မမျော်လင့်မတွေ့လိုက်ရတော့ထူးဆန်းတယ်လို့လည်းဖြစ်မိပါတယ်။ငါဘာလို့ရင်ငါမိလို့လဲ။အော်ပြန်မင်းနေရသေးတယ်။လာလာကြည့်။သူမဟာလှင်းညွန့်ကိုလျှော့ပြီးတဲ့နောက်မှာတဏီယာထွက်သွားပါတယ်။တဏီယာအရောက်မှာတော့ကြားကြီးတကောင်တွေ့ရပြီးဝင့်နေပေမဲ့ဒံယာရထားပုံနဲ့ရှာပါတယ်။တွေ့လား။ရဲဘူးကြီးဘာဖြစ်နေလဲဆိုတာ။သူသေးတော့မယ်။အေးဒါရှင်းညောင်း။ဟာကျုပ်ကိုရင်မူတာဘာကောင်မှန်းတော့မသိလဲ။ထိခဲ့မှာဆိုလို့ကာဝင်ရင်းနဲ့အခုလိုဖြစ်ခဲ့တာမင်းကကြောင်းနဲ့တူနေရလားဘာရှင်မဟုတ်ဘူးကွာငါပြောတာအဲ့ဒီလိုရမ်းဆိုင်တဲ့တရဝမျိုးကိုအန်ရည်ရှိတယ်ဆိုပြီးတော့လက်ခံထားတာမင်းကခွေးမွေးကြောင်ဝင်သလိုမွေးတယ်ဆိုတော့ရဲဘူးကြီးကိုအဖေကငငယ်လေးတွေကမွေးလာခဲ့တာအစားတော့သားစိန်ငါးစိန်မစားတတ်ဘူးရှင်ကြီးတိမ်မွေ့နေတဲ့ကြားကြီးကိုတယောက်ယောက်ကအသားစိန်တွေခိုးကြည့်တာလေအဲ့ဒါကြောင့်အရသာတွေ့ခဲ့တာဒါပေမဲ့ तू ကသားကောင်ဖမ်းမိတယ်တုံးတဲ့ထဲမှာပဲနေစီရတယ်လေကျမတို့အတွက်နေ့စဉ်အမဲသားကောင်ရှာပြီးတာ။ဘာအဲ့ဒီလိုမှမသိလို့ပါကွာ။အခုလိုဖြစ်သွားတာလေစိတ်မကောင်းပါဘူး။အဖေသာတည်သွားရင်တော့ရှင်မလွယ်ဘူး။ရှင်ကအရှင်ထားမှမဟုတ်ဘူး။သူအင်မတန်ချစ်တဲ့သားသမီးလိုသဘောထားတဲ့ဟောဒီကြောင်ရှင်တက်ပြလိုက်လို့လေ။ငါနဲ့တွေ့ပြီပါကွာ။ငါရှင်းပြလိုက်ပါမယ်။ရှင်းပြမယ်ဟုတ်လား။အဲ့ဒီလိုရမှမဟုတ်ဘူး။မဖြစ်ပါဘူး။သူတို့ကတရူတန်တွေရှင်တို့ဒဇင်းတယောက်ကဘယ်လိုပဲရှင်းပြရှင်းပြလက်ကမှမဟုတ်ဘူး။ပြီးတော့ဒီနေရာကိုသစိန်တယောက်ရောက်လာရင်ကျွကျော်တယ်လို့သတ်မှတ်ပြီးတော့မမေးမဆမ်းမင်းနဲ့အပြည့်ရှင်းလိုက်တာဒါဥပ္ပလီပဲဟမ်ဟုတ်လားဒါဆိုမင်းရောငါ့ကိုတခါတည်းအပြည့်ရှင်းဖို့အတွက်စိတ်ကူးရှိနေလားအဲ့ဒီလိုစိတ်ကူးရှိရင်လေစောစောတည်းကရှင်းရတည်တော်ပြီပေါ့ဒါဆိုမင်းရစီကံဥပ္ပလီကိုဆန့်ကျင်တာပေါ့မဟုတ်ပါဘူးကျမကိုယ်တိုင်ရှင်းအောင်လူကြီးတွေရဲ့လက်ထက်အဲ့မလို့ဟေးဒီတော့မှပဲလူတစုရဲ့စကားတန်ကိုကြားရပြီးတော့ဟာအဖေတို့လိုက်လာပြီတင်နေမဖြစ်ဘူးမဖြစ်ဘူးလာလာလာသူမဟာမိုးကြေကိုတဏီယာကိုခေါ်ဆောင်သွားခဲ့ပါတယ်သူမဟာမိုးကြေကိုတဏီယာကိုခေါ်သွားပြီးတော့မိုးကြေတယောက်နားမလည်တော့ပါဘူးမကြခင်မှာကိုတလုံးကိုတွေ့ရပြီအဲ့ဒီကိုရဲ့ဘေးမှာလဲတောင်းလိုက်အကြောင်းကြီးဖြစ်နေတဲ့ကိုကြီးတလုံးကရှိနေပြန်ပါတယ်တစ်ပင်ခြုံတွေတီထူထက်လာပြီးတော့ရှင်ဒီထက်မှာခဏဝင်နေပါသူမကမိုးကြေကိုကိုယ်ထဲထည့်ပြီးတော့ထွက်သွားမယ်လို့လိုက်တော့မိုးကြီးကသူမရဲ့လက်ကိုဖမ်းဆွဲထားပြီးတော့မင်းကငါ့ကိုဒီကျဲထိတ်ပြီးတော့ခိုးလူတွေကိုတောက်ခေါက်မလာဒီလိုလုပ်လို့ဘယ်ရမလဲကွာမဟုတ်ပါဘူးရှင့်ကိုစောစောကပြောပြီးပြီပဲတေးစီလုံရင်စောစောတွေကအပြည့်ရှင်းနိုင်မှာဗောလို့သူမကလက်မောင်းကင်ထားတဲ့မိုးကြီးလက်ကိုပုတ်ကြပြီးကူပြင်းကိုပြန်ထွက်လို့တော့ပါတယ်သူမမရှိတော့တဲ့ခါမှာနောက်ယောင်ခံလိုက်သွားပြီးတော့အပင်ကြီးတွေထူတက်လာတာကြောင့်ပုံရိုးကွယ်ရှုလေးလုပ်လို့အဆင်ပြေလာပါတယ်မင်းကလေးကတခြားတနေရာကထွက်လာပုံပြပြီးဒီချိန်မှာလူတစုကတိုးတဲ့တနေရာကထွက်လာခဲ့ပါတယ်ထွားချင်းတံမာလာတဲ့သူတွေဖြစ်ပြီးတော့ပတိုင်မွေမုတ်စိတ်မွေတွေနဲ့ကြံတန်းခက်တန်းလာတဲ့အမူအရာတွေလည်းရှိပါတယ်
သူတို့တွေဟာတောရင်တနေရာကထွက်လာကြတဲ့မင်းကလေးကိုတွေ့သွားပြီးတော့တမီးယူလီဘေးကပြန်လာတာလေ။ဟောအဖေဘာရင်မဟုတ်ပါဘူးဒီလိုပဲအဖေတို့ရောဘယ်လိုသွားကြမလဲ။ရဲဘော်ကြီးကိုလိုက်ရှာနေရလေ။ဒီကောင်ကြီးအလေလုံးနေတာကျားမရင်းနဲ့ဆုံပြီးတော့တိုးစီမြဝင်သွားပြီတင်နေ။ပြန်မလာမှဆုလို့ဟုတ်တယ်ဗျ။ရဲဘော်ကြီးကမဆိတ်မွန်တဲ့ကလေးတမီးတို့တော့ပြန်ပြီးတော့ရမ်းမှုကျင်တာ။အေးတတိသာဒီကောင်ကြီးကိုတွေ့ရင်လည်းသိမရောနဲ့နင်ပြန်တော့လေငါတို့တွေလိုက်ရှာလိုက်မယ်။အဖေဟုတ်ဘာမှမဟုတ်ပါဘူးတတိထားပြီးတော့သွားနော်လမ်းမှာတော့ရဲဘော်ကြီးနဲ့မတွေ့ပါစေနဲ့လို့ဆုတောင်းမိပြီဒီချိန်မှာမိုးကြီးကသူ့မနဲ့တော်တင်သားတွေကိုတဏီယာကနေတွေ့နေပါတယ်ယူလီကနောက်ကျောင်းပြန်လည်လာပြီးမိုးကြီးကလည်းကိုစီကိုပြန်ပြေးပါတယ်တော်ပါသေးရဲ့ကျမရှင်ဒီကနေထွက်သွားပြီလားတော့မင်းစကားကိုနားမထောင်လို့ဘယ်ဖြစ်မလဲကွာခုနကဘယ်လိုထွက်သွားရလဲအဖေတို့နောက်ကလိုက်လာကြပြီလေသူတို့ရဲ့ရဲဘော်ကြီးကိုတွေ့တော့မှအမှန်ပဲဒံယောင်ရှောက်တိသွားရင်တော့ပြဿနာကောင်းကောင်းတက်ပြီဘာလို့လဲဘသူလက်ချက်လဲဆိုတာသိကျင်လို့လိုက်ရှာမှာပေါ့သူတို့ကဒီလိုကိစ္စတွေမှာတိတ်ပြီးတော့ဇွဲကောင်းနေလေဘသူလက်ချက်လဲဆိုတာဘလို့လို့သိမှာလဲကွာဒီနေရာကိုဘယ်သစိမ်းမှမလာတတ်ဘူးလေကျမတသက်ချီဆိုပါတော့အခုချိန်မှာလူစိမ်းတယောက်ရဲ့လက်ချက်ဆိုတာသိတော့ပဲသူတို့ကခြေရာကြည့်ပြီးတော့အဖြေရှာတာတစ်ယောက်လားနှစ်ယောက်လားဆိုတာအလုံးကမိုးဆိုးတွေပဲဒီကိစ္စမျိုးမှာကြွန့်ကျင်နေအဲ့ဒါဆိုမင်းကသူတို့တော့မပြောဘဲနဲ့နောက်ကိုခေတာတာဘာကြောင့်လဲကျမကသူတို့လုံမှာမဟုတ်တာဒါနဲ့မင်းနဲ့မရဘလို့ခေါ်လဲရှုလေးတဲ့ရှင့်နဲ့မရောကိုနဲ့မရမိုးကျေတဲ့ဒီဟိုဘာကိစ္စနဲ့လာလဲကိုရေးကိုတာကိစ္စတစ်ခုနဲ့ပါကွာငါအဓိကတော်ကြီးကိုဖျက်ကျော်ပြီးမှဒီဟိုရှောက်လာခဲ့တာကွာအဓိကတော်ကြီးကိုဖျက်ကျော်ခဲ့တာကြီးမားတဲ့ကြောကြီးတစ်ခုကချားနေတာလေရှင်မလို့ကြောက်ခဲ့ရလေမိုးကျေကအမှန်တမ်းပြောပြလိုက်တော့ရှင်ဟာလေတကယ်ကိုထူးခြားတဲ့လူတစ်ယောက်ပဲအဓိကတော်ကြီးနဲ့ကျမတို့တွေကဘယ်လိုမှမပတ်သက်ချင်ဘူးတကယ်ကိုတော်ဆိုးကြီးပဲရှင်အသက်ရှင်ရတဲ့ဒီကိုရုပ်လာတာတော်ရုံတက်တယ်မဟုတ်ဘူးနော်တီလောက်အောင်များတဲ့အနေတွေကလည်းမလွဲမသွေကြုံရမှာအဲ့ဒီအချိန်မှာတော့ယူလေးရဲ့ဖခင်ပါဝင်တော်ရင်သားတစုကတဏှာအရောက်မှာတော့ရဲဘော်ကြီးလိုအမိပေးထားတဲ့ကြားကြီးကိုတွေ့ရပြီဟင်ရဲဘော်ကြီးဒီကောင်ဘာဖြစ်လို့တည်တော့လဲတားကောင်ချင်းချင်းတိုက်ခဲ့လို့လားအစာစစ်တင်လာလားသူ့ရဲ့လူတွေကကြားကြီးကိုစစ်စစ်ကြည့်လိုက်တဲ့အခါမှာလေပင်းနဲ့ရင်းညွန့်နေရာမှာပြက်ရှဒဏ်ရာတွေကိုတွေ့ရပြီးဒဏ်ရာတွေကအထက်ကိုနှက်ပြီးဝင်နေပြီမိတ်တိတာစွာနဲ့မမြင်နိုင်ခဲ့ပါဘူးသူ့မထွက်ပဲသူ့ကအပြင်ကိုထွက်မလာဘဲနဲ့အတွင်းမှာပဲခဲသွားခဲ့ရပါတကင်းဓာတ်ဒဏ်ရာပဲဗျဓာကြီးလေကြွမုံရတယ်ဓာလေကောင်းမုံရတယ်ရေဘူးကြီးကိုဒီလိုတိုက်ခိုက်သွားတာပြီးရတယ်ငါတို့နေတဲ့ကိုလူစိမ်းတယောက်ရောက်နေပြီပဲလာဖို့ခက်ခဲတဲ့နေရာဘယ်လိုနည်းနဲ့လာခဲ့တာလဲလိုက်ရှာကြတယ်တော်ရင်သားတွေဟာမကြခင်မှာကြောက်ကြီးရှိတဲ့နေရာရောက်သွားပြီးတော့တနေရာမှာကြောက်ကြီးပေါ်လဲကျနေတဲ့တစ်ပင်ကြီးတစ်ပင်တွေ့ရတဲ့ခါမှာတော့တစ်ပင်ကြီးကကြောက်ကဘာရဲ့ဟိုဘက်ထစ်ဒီဘက်ထစ်ကိုတဒါထူးထားသလိုဖြစ်နေပါတယ်တရင်ပေးမှုတွေဟာလှင်မြန်လွန်းလာပြီးတော့တော်ရင်သားတွေဟာတယောက်ပြီးတယောက်လက်ဆင့်ကမ်းသွားပြီးတဲ့နောက်မှာတော့ရှာကောင်းမို့ကအချက်ပြေးလိုက်ကြပြီးတရွှေရွှေအော်မီတန်တွေကမွေတုံနဲ့အတန်တွေလိုဟိုကဒီကကြားနေရပါလေရှန်သူရှိနေပြီလက်ရှာကြဆိုတဲ့အတိတ်ပဲရပြီးတော့အချက်ပေးတဲ့နေရပြီးလူပြောက်ရှာရင်တရားစီရင်လေးတန်အတိုးရှိပြောင်းလဲသွားခဲ့ပါလေဒီတန်နေဟာမိုးကျဲနဲ့ယူလေးတို့ရဲ့ဂူစီကိုပြည့်နှံ့လာပြီးတော့ဟောဒါအချက်ပေးတယ်မေသူတို့ကရှင်းအောင်လက်ရှာဖို့တဲ့စီစဉ်နေပြီသူတို့ကဘလို့ကြောင့်တည်သွားရလဲဩရဲဘူကြီးရဲ့ကိုဘွားဒဏ်ရာကြည့်ပြီးတော့တည်သွားတာပေါ့ဒီတိုင်းဆိုတော့ချက်ချင်းလူခဲပြီးတော့လက်ရှာကြတော့မှာငါတို့ကဒီညာကနေမဖြစ်ပြအောင်ထွက်သွားရမှာပဲ။အိုးအဲ့လိုဆွတ်လို့လို့မရဘူးလေ။အခုတော့ဆိုလူတွေကနေရာနဲ့မှရှိနေပြီ။ရှင်မလို့မှလည်းမလွတ်နိုင်ဘူး။သူတို့ကရှင်းကိုမိသွားကြရင်ချက်ချင်းတက်ဖြတ်ပြင်မှာမဟုတ်ဘူး။တပြေးပြေးညှင်းဆဲပြီးတော့မှငါသဘောပေါက်ပါ යි ကွာ။ငါမှအရေးကြီးတဲ့ကိစ္စတကူရှိတယ်ကွာ။ကြောက်အောင်သွားမှဖြစ်မှာ။ငါဘယ်လိုလွတ်မြောက်နိုင်မလဲဆိုတော့မင်းနိုင်တယ်။မင်းသိနိုင်တယ်။ခဲတော့ခဲရင်နေဒါပေမဲ့ကျွန်မစူးစမ်းကြည့်မယ်လေ။ရှင်ဒီမှာခဏဆောင်။ကျွန်မအချင်းကြီးသွားပြီးကြည့်လိုက်အောင်သူတို့ဒီဘက်ကိုတော့ရောက်မလာဘူးလို့ထင်တာပဲအခုအချိန်မှာတော့ပရွက်စိတ်ကိုဒုံးနဲ့ထိုးလိုက်တယ်လို့တော်ရင်သားတွေဟာအုံနေချင်းနဲ့ထွက်လာကြပြီးတော့သူတို့ရဲ့အင်အားဘလောက်ရှိမှလည်းမသိဘယ်နေရာမှာရောက်နေမှလည်းမသိအနေထားမျိုးမျိုးနဲ့မိမိကိုစောင့်ကြည့်နေနိုင်ပြီးခိုးကအနားမှာကက်ပြီးတော့အပြင်မက်ကိုမသိမသာချောင်းပြီးတော့ကြည့်မိပါတယ်မလန်မကက်မှဖြတ်လျှောက်လာကြတဲ့တော်ရင်သားလေးတစုဓာလန်လေးများပစိန်ရေရင်
sahre lene muzon kaisang tabiro, truye minariha, keten ma jolule niwari. Shiuli gobe, seshi swane, sauni mibime, tumane du, tchaturimia, palake insure triga, wenlavi. Aten charoma, kunago chingelare, shiuli go triavari. Kanamani mielonine, pawenyingo alimibibi, saujine, muji garo, a chujang, tijin lunavari. K. Shindiani totabu, penin imam pito. Alunga Tony Shani Javi. Timawe Kanasa, no? Ah, Mapibuwa. Ma Kanalido Masonim. Tau Toma Pima. Lemma Atasio Twine, Jinsai Mido Toyamawe. Shin Twine, Tileon Torane, Tudubino. Tasso in Shi and Yue Jelly, Omima Modo. Shi Kisa, Pamamatibime. Chamas Gao Chama. Chamas Gao Namatoino. Shin Toka Kongo, Shomaro, Jinidi. Temeloma, Ludio, Lodigo, Semlo Nemusra. Shin Nalila. Tasuing up, Paluyamali. Shinti Lodo, Samo. Tidiagaro, Truria, Laishamabe. But it was so video, let your lema. Shintiani, Tupode. Nilan Ludomelo, Tini. Chama Jai. K. Chama Jai Pione Macau. Toneome. Chini Gibio Piana Kimi. Shintiani, Tumadonino. E. So ye in Sidine, Maja Girillo, Jongibi. Miawe, Muyariga. Tati, Canule, Nivari. Mujiha, a Piemago, the Che Lila Pidoma. Kuye to my chinigo, chibido. Anapago, an enge, shiliane, swime, go be to kuyeba. A twimbago, an enge, doing toyo, kuniango, miga, tanebi, nai bido, ebio, togebido, belaujang, ebio, toremati. Hego, a pima luri, yoni jari. Tugango, pobido, nawama, kebio ledlo, tuha, lenu, toabido. Kurima, a toligo, maunibari. Anama, a duma, lemashi, matizika, three piletana. Ludanigo, Jaya Pido, Miyongale, Kurego, Techeche, Wenla Kivari. Ato Kalanama, Midorigo, Kami, Tonijare, Ludesugo, Tria Pido. Mucho Teddy, Mao de me shani rave. Mao tibua, lautimia, yechilula. Chini yinga, ariduria, Kuresigo, Lena nevido. Ha, Lani Javi. Ku tingamaki pibido, Wenla Keno, Tudama, Jimiri. Let alone Chinima, Pelu Sumpia Yama Matibe. Ji, Jinny Babi. Uje dio, no somaro. Kubingo tuka, kana shamo, sompebi. Kana jama, paise de shani jari, doyen nariga. Kushigani, pietwagi bari. Hey, maro dito, winshaji, gomatine. Mido gozine, gozigo, shola, kejabido. Kurego, dio video, winabi. Alo, wina jari kama. Shendugo, timidi winnejo. Leken, tabonle, shabari. Through alo ye, shiarine. Muji, Juliruye, Chiari, Tepido, Shoshe, Kedabi, again, Pajare. Kurego, Muenebe, Chiari Goda, a yen shawi, Chijabari. Tijegule, Mayabagua, Teniago, Doshajame. Kuregani, Alum, Pientre, Tabido, Mujiga, Choye, Quega, Choni Levi, Truye, Losha, Murigo, Mini, Yabari. Alum, Kawiwigo, Yodaroma, Kusigo, Pien Shola, Kibari. Tinomaro, Nyauye, Lama, Kuga, Isenu, Labi. Sound little tego to Kuneyama mi video tiny laybari. Mole tobido, jay genone, simicha hirajo, mole me chingo, sound yabi, shuli garo, shamala kibo. Mimia, kurigani, a pingo matre yerovene, tuma shamala kayele, jamma mirode, lumango, jamma mirobe, lulango, shayamaba. Nitanapiago, yodoma, juli yonabido, tumaga, tadi gamo shabime, mujene, pedalare, kama. Bonjour, Guejoro, Pinibari. Dobadi, eh? Shindi mama, shinim lalo. Truria, nyawelotti, shani jara. A piga, a kezome. Shebu yjong, kemiji, piniali. Miao, shebu yjong, ao, seminaula. Shebu yga, dozi, wenibi. Tiamo, dio, labido, yen shaniali. Godago, patua, no kamale. Piami, teke mavo. Shino, lumune, tudo, tule, tiaravoli, pardon emily. Keyo, shimbadi, sani mavo, saleo. San Kaunine Lutare, Mo Ninge, Shigale, Pujao Tidiline, Te Yuyo, Te Vido, Shula Givari. Akucheni, Salamu Widina Makan Sayabime, Salabi, Pubu Nunimo, Salule, Gaunavari. Muje Sanyago Tumaga, Chineswa Chini Vido, Achinigo, Pelu Piomlelo, Sony Mivari. Shinemea, Mujesro, Mugo Mabebo, Gaumare, Mimashida, Shia Kubua Telandre, Pinayetku, Shabode. Kaitiku, Tony Rame, Piame. Come on, Eli. Dama, Shao Chapi Dara.
Shinye liwe che kiyuro matiji mahu. Mele migauna ma mahotari. Akubiome zgauda, natono. Tarua shin hori dorema bononi elu tene jama. Tido, goodwonego tatoin, enyeshi. Tasu chenoa? Chama shin kuni mele. Kana jamaro, shuliga, kubiengo tatoabiro, chechen sodolo, pianabi. Ke, jamaru tajame. Mojiha, dane awe etogo shubiro, tumasi male, klimia pa la gebari. Kurega tajamiro, tumanogani, kalai dobi, len yellow mushi, choni tingodi, tamurigo, grimido, doyabiro, luda lula, temishide, niago, shubirole, colabon javari. Tudoli kayi paulareti, lurigum tuyabe, teniyama, mumoni, midari, tudomimia tuyabiro, sete male, madumate, pimibari. Ariniago, lumia labide, nama, miya noji, si junia, tuyabiro, tachotuelaga, chonibi. Liri gale, taido yeva. Arichima, sagada de chuga, linedu palabido. Shuliga, chechime, mujie lamango, subido. Ago, suichani bari. Ludisugaro, miya indogine, kebi, pisho, tobido. Tuye, kubo male, climia, dalan, lenedrigo, tuyavari. Marui, talon, laishania. Tigome, apon gonala. Tripi, dola matigua. Tigonu suya, patusura, mea tidula. Ailu, patumare, mea lejo. Shendu lechene, jati doruda, kuwate ya chibio pionina. Ari jao taleda, gaudiale pinina, eh? Hobaugua, tadona, juanigua, duile pingumatu, a tail pionorili, pisha deangali, kababali, manejima, duyan agua, duriano mahonem. Here, hori mi anduali, bono kulu gome nia megua, tijema shijen shimano, matimaugua, pime piro, denyarini, luan pibibogua, bomule sinanimam hodo. Yabaga, detail women of Bonine, Muzo Bolude, the Sushima Mobuli. Akulosen, the old tiny lobby. Shuliha, Shodari, Sagago, Naso Yene, Mujego, Manjakana, Ginibido, Dorin Dule, Subime, Anita, Tenshin Lobby, Tuja Nade, Gudin Aniga, Kalu Chise Lule, Nivari. Ke, Doyame. Tumaga, Talade Chima, Chico, Lemelu, Pidobido, Mujega, Mamatin, Lenso Leabi, Golon Liga, Shayano, Doyivari. Mujie ye, shenguinego, lono yaya, shao dabido, tala nige che, mishivene, mielonjinga, so milu, dawari. Miauta, dini pata jayinga, a tizi di, winabi, guji, kuala bido, malu epe, petwe, tamiyaba. Tumasiga, tabien chatango, tlon deke, jayabi, shuyin lainte, dawgibido, mina lile, ni mielu, dawari. Shimaro, mi malare, dangunjiga, wagane, polabi, the two dangunia, Dani, Pimpia Tadalu, Didi, Pianiava. K. Jamati Tibe, Labo Bidome. Hoga Miniare, Dangonaku Jani, Dava. Tabi me, Kakero, Shilimino. Akulo Gunia, Jesu de Mari. Mina Maguni, Remam Hobu. Jesu de Yamaluau, Jama Guni Yama Chini Mova. Midwine, Ludia Boma. Pelu Kadi, Sazamuri, Bimilesra, Jamati. Jamata Murium, Mijum. Pio Shio Jama. Mimiji, Kinueva. Tinia, Poloniale. Genorua, Sagatono, Achinzegasa, Tunidele. Me, Pionemela. A Biotabau, Jamat Lautile, Namaleu, Nialemu. Kabamiji, Tiniama, Lue Chetico, Shinni at the Bomube. Ainia Muriga, Amiaibeli. Jamarule, Ainue Chetia, the Kupima Bo. K. Shemi Mendoro, Tibainetima, Peliama, Semichao. Pio Jamau, Shinedu, Tidoile, Macauli. Mameo, Jesu Dineta, Tabio, Pioginegua. Amirale, a mayanima. Jamale, shilobabe. Tabi me, shimbalo, johnny baby. Diniago, piola, mam hodo. A maya inebe, bison domava. Gay toro. Jama simitine, shinogo. Domaroli. Dumaye, dredani de, miawinijo. Mapi dinari, pila mesura, dinijo. Gonjinga, jokai, trilla, kevari. Dumaga, niyamawe, jaga, jinise, pibido. Dinoma, a name maintenia, senua gibido. Nonigi, chileto, tumago matido mao. Dori maro, mesaulane, dongonjiri, tacunetico, nigeso, shinibi, tachu, dongonjirika, dani, lita lueva. Dongonaku jaga, piatoa gibi, diroma, sitema, tingamakin, pilabido, and yet cucu, jayao domesura, canzami labi, nogo, chileto. Dorin dariga, tunago, leilaraba. Tiluria ngao, topomisio, pisu tagirabe. Maturielaga, didili lulagira. Mujedia, Chigon Toga, Pibido,
အလန်းကဝေးနေပြီပြေဖို့အချိန်ရပါတယ်ရှိမှာတော့တွင်ကြီးတစ်ခုအချင်းကပြင်းနေစေလောက်ရှိပြီဘေးပက်ပက်လင်မှာတော့တွားစရာလမ်းလည်းမရှိပါဘူးတွင်ကြီးကိုခက်လန်းလန်းကမြင်နေရပြီမိုးကျစေတဲ့မှာတမျိုးတမီဖြစ်လာပါတယ်တွင်ကိုကြော်လာကျင်စေဖြစ်လာပြီးတော့ဖြစ်ကျင်ရာဖြစ်ဆိုတဲ့စိတ်ကမမွေးပဲနဲ့အမှန်တကယ်ရှင်ကြီးစေအဖြစ်နဲ့တအားအာတုံခွန်ဆိုင်ပြေးပြီးတဲ့နောက်အနာကိုရောက်တာနဲ့
sih go siom lah be. Apa ini kemuri go terdodo ne mana lagi bari? Ha, jadi kau lu doa be? Malu tni lu tni nyalu siang ni dekau. Alu mabe ini belu ni ne pipi mizi ame. Tapi ini le turu ya tu ni go macam ni mene. Aku ni semi siom doa buka le mabe bau. Hei kau, mene alu ye lekam lu bau gua. Si ma mene temi temi ni sah ni jari gua. Muzi dia belu ma tu mene mabe lu mene. Si dengan tu yang dengan lumia bo ni biro, tu je dengan biar tu elo lagi bari. Doga cungu bebau ni ne tu je labi, tu yang cungu go kongjo lo pinen biro, apa yang jiwa le bo biro sila bari. Si malo si dengan go jani abi, si ganen aini ga tu bo lari temu pi biro, balero mati bo. Atau ni go sedai jani abiro, ni kalau labi tu pilu ani jaga, jani ga ami lela me seno, mami nengi bo. Cecah ini tenaga aku jauh lebih, hari ni aku lor, cuma lari je yang ini ku, mizau ni ka, ani deh ma, lulus sana, YouTube jauh baru ni baru, penia aku cecah mizau ni pilih bi, tepat ku le cebian bi, alia aku le si luna baru, tepat kanggo kubu aku le melu lebih ni, nama aku le senduri ka, mimi aku lelai aku coba ni deh ma, aman pilih, mizau ni aku le, kena puma seni le, muzik ku melai deh kamaro, si deh ma terbang ku le. Tangjianu lagi bari. Lautinnya ngu syadua kebiro, asa ngu mudai sana tangda ane bi. Mereka tu mereka suima, mereka ni ngu biola bi pima ba. Di rumah bi, mujeye cuma putar ye cutika, nuegin lonely ka tersesane pila bi. Nuegin liya, si nengu syabi suno belu pilemti, lu syalu lawari. Tjeh maro nuegin liya, mahadha puni de cutye apauli deka, api ngu kongtu tawbi de nomaro. He? Nuegin tulong li tuja tawbi. Jadi aku pilih ane tu ni biro, si dekau jauh dua hari kama, pelayan dulu pih dua biro, kenali tu ma, iya ma alonji dekau pih dua ke bari. Si ne ti rajang, si ne lah dulu pih de nui cang dia, api ngu cecil lulu sendu lah biro, nama ro, si dekau senua bi, mi cang ni ko si be lay bari. Muzi dekau, lu xian ni de pengsan ne tu biro, nui xian pih piang ne tawbi, lu xian bunga tu le luna bari. Mijau ni tegau mi tegau, cina mi dah pi dua biro. Lengua malu siapa ni? Tercakap mijau ni ha, belu pi jalan ni mesti. Nyesingu caw biro, cepi jawa ni. Tiga ma si dah nui sunyan dua biro. Nyesingu cina jin kaya ni mijau ni ha. Siaw kule mengosho, kule ma pi ni. Tiga siwa ma poloji pi biro. Cile besar di kale, cina thajin kaya wale. Muzi dia segut ku jah dua bi, acau na kani jare mijau ni ha. Si ayah ini tepat kahani tepat ko, terdah turun dulu pilih raja. Si ayah ini sih ko, pilih dua lebar ni. Mijau ni ye kubu kahani, terkau mite kau pilih jauh dua biro. Cacing lulu, si ayah ini tepat jauh si lulu dua lebar ni. Muzi dia tepat kan jauh dek ama, mijau ni sih lanjut ledo. Acho kahani yari mijau ni ha, anak pega lumia dua biro. Mijau ni piami miara bar ni. Nuri ko le mati arah we, muzi cika tenia jauh dua ro. Nuri turun ni ka. Piamiyo yao ni baari. Kanaali dwi maa nago daen piang le toa biro, kaoyu jile dee kama, milo mishye, nyein da lo le ni baari. Eraane muji haa, nwe loong li go awa ete piante biro, jesu di de miyoma ji ga, mimi go pege da pipi, akuro dibye si li haa, mimi ye tako kete nge da ba. Usa laane doyen daari haa, di niyaan yao la jame suno, mimi go dwiya maa maho bene, peniya maa maa le, dwi ne maa maho do bao. Teruga le mijau ni ku antubi kuiye mam hobine, piasong tua le tu le, dah ente o pini cama wa. Mimi ku lumia ku kuni kere, siuli sura mikli ku le, tetap mama mimi nenobe, tu maiye neme ku da, teriya lo nege wari. Si maro muriga, papa ye yang le cane bi, pobiyo le puila biro, nasu maro ninu jia, ya alungu, wamyo lo tuai wari. Xiaolan ni yang le cene ga, singen toro pibi. Muzi ha niya maareen shi biro, tepeko pangli baare. Shigo ngabi ekwa lao tibe mi niya biro,
Lomba pemilih ajaon terdebi, dah guru lemah kena bari. Tanya yang maro, tujuan nara mengenai tujuan bi, terani dikuka kasih ni biro. Awigan ini lemi memilih memeh, anaya ma bahagian pola bi. Ngabi ekualam asin ini terani go, tujuan so milai de kamaro. Terani awanya dikuk pika, terani mana bi ma, ayu di gule tujuan bari. Tujuan nara, ayu di sejauh bi, tangan ni go tepi, hibu solo niawa. Lelibane mewujud dia ye pengule tu ya miro, miroi dahri lani, kayengwa mini kaisan habi, mianaga, tema kedanlo nebiro, mianoniga, sulle topiano niga, acina diaga, dzema masire mianam yone. Tadani ye cepago tuane ne apago matu ya we, tabawa jauh ne disau thare tanye esia, hobe tibe, songsa masiba. Tadani ye esia, hobe tibe, songsa masibe, nini gale poni raja. Tiada mianai gebo. Kehaliu soalnya, terani ye, petau ni ni ada kuku, amam ten tu ya biro. Cini ku cika, wenyau tua gebari. Shodi ye pe, cime matari dani cobo labiro. Mibi ngale terdeng ni tu nabi, lidai telo pilami me. Tikiro limitai pe, tiba male mumisan lari ni metrika, apalai ku cani lama. Kena jamaro, shidi deka tenjau lari lenyau ada kuku, kuingin kuku bolabi. Tani lomlo shide lenyau ni deku. Peniaga jualan memetui bini. Tiba ye tuja jaga, ni bingo memetui apa? Tapi cuni tanggung ni kasa, ni ni pengen lo ni apa? Milo ni cuba lagi dek kama, soto ka temu ni cuba lagi apa biro? Milo ni ka leah todo kami, tanya ni mama ni bini, Shelia lo le ni bari. Muzi dia jasi soa anah tim ni bini, hari ni asih ko shadow bi, soto ka leno ni sih ni apa jama? Leno ni ko memetui lo bini. Kewewego, cuitan kita apa? Tanya amaro, pupu ini dek sahun dek ugu tu ya bi, ni ni pengen ni aja, pupu lu le ni apa? Muzi ye sega ainya cuitan bi ro, jono wenji le me suvi, sesu jenis pupu labi ye no, sahun ye dekaga, nace pika, nace karo, hani bari. Kuri zangli tuga wen labi, tuza naga, pemba ga liangga, tego temi awe, liangte cika, sahun ye nama we, suyu lu tua bari. Jauh ini ada kemajuan tu ya biro, awak mama ni ni ka tapi awak jangan bi, tercuri ka, ni curi dong kene bi. Mujur wala aku sengji ni tu dia ka, asal ye nampak ni yang aku kaga jangan bi, lali be lene limu ku kaisang thari, mudah mudah dia pi biro, akan ni mama lea ni ni bi me, tu mama melu ni ha, tuja soane topalo negi bi. Mujur ka tu mama ku tu le ya di ma, tapi luda lo tenai biro, malu mesye sini aja. Shoutu mana tilai bari. Kau terbangu pelan cinar aku, teme paya tuya biro. Kau terbangu asyik loyong da puna bi. Puri da yaujaru ye seme ayongu, nuzwa sederde ni tam nyuye ba. Seme cuaca, cecia, cuaca, mungsia kau nare yichen alon pansain thabiro. Terima tugi yare pone tubi me. Tiungga tiga suamci gebe. Shoutu ye mewi niga, tuisa lule ni bari. Mete mete cineriku cipoh labi. Tujuan lari adanya itu, lirui telah biro, akhirnya mah dekhan ni ala, api mangane telah ala, abu dekhan agaune muzi dia, lusa mah esen lari tidur itu kena rasa biro, kama jine mah telah liu jariga, teye jine pola kebari, tiga malo temepe cemepe kau lari, misa mah yuduga, lusa lari lo tiapi, tujuan lari mewi ni ye tapa muri, lulu jayane luka tuane nakhan ya. Shubayo miyajye poma te lo nidalo thiyya baare. Khana kukale lo li lo le ne shenka lo la biro maya tadengo to lo nidiyao shibi lepyaari ma kainzaong thare lenne miyuzunga le lo yen lo laage baare. Mujie haan kuyye miyalongo mayoneyao pimi biro ten le liyo yaare pibo nibi liga kweja tainira tapawa piyongle mujaona pra loga daare chaona. Misa maago shibuzo kere turiha palaote shibi le. Tuha Nenloga tariye bawaku jodoh biro, bawaku cawlen cari tabola. Atui bangunga, tangan imiya wenabi, nenye silo tuare kama. Miumi kuebi aje mshire, si teraniga, huga tiga cula kewari. Muzi siko tede lani bi, muzi ka dhane panchalai ro, dhaja miga piatalo tuawari. Shengu shengwilolo teraniga, lulolo cuelolo, kalit ngelolo, mati mesha pinibiro. Kanago apa inga, apa yang sulu dua kali. Mujeha,
Ami ayonima, mato mate, trenigo, tane lega, pincha biro, asha mate lave, a kome, yedrenia, pibiro, shuduriga, niaga, juliado malulu. Moje, mimaro, amingani, ago, sena, elo, tiamani. Moje dio, tuma lago, sonni biro, semitine me, shutu mae, mielonigo, gileto, shutuga, king in juye, minapi, pione domi, shulene, miwinine, ginibari. Eh? Jui? King in Juye Minaga, Misa ma Yoduye Mina, Piane Pitwabido, Dane Pinchame Luma, Miotare Lego, Piancha Miarobe, Lidema Danangi Pinivari. Tuye de Golo, Lulu Miarobine, a George Alunga, Tidwadalo Kaza Yabi, Misa Maye Minaga, Jome Pia, Gonga Kiori. New you Panza today, Shaga Dune Sonade, Muya Alum Piovido, Jesse Genu Lare Minane, Moje Nilona Sigo. Clanone, Tubo me, Lumaro. Hey! A mamate, Jelo Nare Adanadan, Tubo, Lavio. Nare ma, Lido dane, Nido dane, Alo, Tamaho Chima, So deno, Dovari. Tujane, Chinigo, Diabi, Meloni, Pianpun Chileto. Ya Alunga, Nago Chini dam Chibi. Mesa ma, Yodugane, Ti a Dayeva. Sodorunga, Mimi Narema, Tekao Danyaku, Tejaso, Jale Yabi, Atangaro, Beniaga, Tubo, Girale. Moje dio, tajamani lurobe, chiri ledule, closha yagebi pibido, teche a pingo piami, tula kebari. A pingo is yomaro, tadandugo, mumiolime, tuyabi, duga, mujego, mino, tepago, mina, lede kane, junovime, mujeha, ari bogugu, gongswa, mamibari. Mujega, ari luye nago, a bi ledobi, a leno nigo, matuyabene. Leonaro, gongise, pibido, ari boguji, shodoniagule, mini yavari. Aba, Aba, canani bao. Pogoga, machadalone, nago machibe, moje garo, sone, pila inime, pogo jigo, mami name, shinibari. Tijema, ninuiga, pomo a jasa labido, shing avila qua vigula, mami name, moje don, sandawa, pigiabi, tajema, ninuga, de ye jini, de la kewari. Tiniaha, de chenunga, mesa, you waranigo, leke, genongere, nea, pian to bido, goe muri, shigejabi. ตรุติซงตัวนี้คํามาเนวิญญาณนี่ก็อะไรเนี่ยมาเวตั้วล่ะหลุช้างนี่ไปแล้วตรุริยามิมิเยเส้นลงโกเต็งชุบโจซานี่เลยหลุเลยเต็มไปบาดิเสร็จแจ้งให้ลาได้มิมิรองตะเฉ็ดต่อติงเหยตั้วดลุผิดขึ้นไปแล้วณลงมะตั้นหาจอมญัสิมาเตียนลาได้อะไรอย่างนี้ผิดจาไปมั้ยตะเกลุรองเต็มแม้คันซามิยาบาดิญะลงนี่มาลิงเนผิดตั้วขึ้นไปแล้วออกเนสุดะอตันจีเนตุอะเลนลงนี่ก็มะแลมะกันก็ถั่วตั้วขึ้นไปอมีงานี่ถั่วตั้วไปมั้ย ทีนี้เลนูตั้วมาเลยที่กามาเมียนเลยยาระกาเนี่ยที่พงเลี้ยสินี่เลยนี่กันนายจีตกุยบ่โมเจียวตุยเสจ้าหนี้ก็มองไม่รู้ใครว่าจีก็เปลี่ยนเลยเปลี่ยนเลยบ่เลยเอี้ยบ่กูโมเจียวเสร็จแล้วก็เสวยสาจะก้าวหนึ่งทำไมไม่ที่อยู่พ่อจังเจ้าลากันเลยสุดเลยจังหวะมาเปลี่ยนหนอถ้ารู้บ่จะเอาเรื่องตีใจยังไม่กี่สามวันถ้าเราเจ้าก็สกัดตีเปลี่ยนมาหูบุญยาขมยาเหี้ยพี่เปลี่ยนเลย สิ่งนั้นเปลี่ยนไปแล้วเจ้าก็เปลี่ยนแล้วเปลี่ยนไปขมยาท่าก็ตัวตัวตรงนี้ละเว้ยยังก็สาเกตตากันอ่ะที่จานี่ตากันก็เพ่งยังละมาหัวเบาเบียเจ้าก็ตรีสันนี่ก็จะไม่มาเตะผู้เบียแล้วมาเป็นกูเชื่อหรือตัวตากันเช่นเนี่ยเป็นลูกเตะเบียยังเนี่ยเตะส่งตัวนี่ก็งงเลยเก๋อะไรเนี่ยเบาเบียเจ้าขยี้เสียงไม่เบียเจ้าเลยขนาดนี้ดูเล็กไหมอะดูเล็กหรืออะดูเล็กไม่รู้เฮ้ยละพารู้เลยเบียเจ้าก็เชื่อเดียร์ตัวนี่ละ ที่เราขมยาด้วยถ้ากูมีพี่มาหาลูกบ้าเจ้าก็เดียวที่ไปขยี้ตัวเดียวเบียเก๋บ้าอะกูรู้เลยเนี่ยบ้าเบียเจ้าเลี้ยบียาดิโมเจียวว่าจีกูตั้งหน้าตัวบีโร่เก๋ถ้าสุดเลยเล็กเบาขมยาอัตเตอร์เนี่ยด้วยเนาะเจ้าจังทุกข์ยามาสู้รู้บ้าว่าจีเดียวพามาพี่มาพี่โอเคบ้ากูกางนี่ทุลักเกดีมาอาจารย์จะจำยังเก็บพี่บีโร่เนี่ยยังจีกูเลยอะกูจะดีมียาดีบ้านี่ล้านยาละคุยชาลูไม่ยานี่ยังชีบีโร่ นี่นี่จะต่อต่อจ้างนี่บีอามองกันเลยชุดนี้ใช้ชุดเดียวจ้างลาบยามาเลยว่าจีก้ารอขณะกูว่าจะเล่าแล้วเชื่อยามาลีเพนจิมิชิเว่โมเจเน่แทนูไล่เนี่ยมาเลยไม่สิอะคุณนี่มีอะไรสั่นตะกงอ่ะเชื่อมูตะเคียงลาเมสุ่ยขมยาดีใจติดกันมาละกูว่าอย่าไปรู้จังยังไม่อะไรบ้างอ๋อขมยาตรีสันนี่ก็จ้างไม่มาเตะผู้สุดหรอจูบยูราเชน่าไปบ้างจ้างไม่มาเตะผู้ลีตู้เย่เด็กกูเด็กลุยยามเมสุ่ย ที่ได้เล็บไปจีนิลูพิมลาบยาเข้ามาบีบยาจะมาเงินเอาไม่ตระวาระกัน
မကြခင်ရင်ဆိုင်တွေ့ရတော့မှာဘွားကြီးရဲ့စကားကိုမိုးကျဲတရားနားမလည်ဘဲနဲ့သူ့ကိုယ်တိုအကြမ်းမြင်ရတယ်လို့လို့ရှော့ပြီးတော့ပြောနေတာတိတ်မကြခင်မှာတဒုံတို့နဲ့မြည်တန်းကိုမမျောလိမ့်မယ်ကြားလိုက်ရပြီးတော့မိုးကျဲဟာဘွားကြီးရဲ့စကားကြောင့်အန်ဒီရဲလို့ထင်ပြီးဓာတ်ကိုဆွဲထုတ်လိုက်ပြီမယ်ကြောက်တုံးကြောက်ခဲတွေဟာလိမ့်စင်းလာသလားထင်ရအောင်ပြန်ပြီးတော့လေစဉ်းစားလိုက်ပါလေဘွားကြီးကတော့အေးဆေးစွာနဲ့တနည်းအားကိုလက်ညှိုးထုတ်ပြပြီးနှင်းနေဖုံးနေတဲ့တောင်ကုန်းကြီးရဲ့အထက်စီကိုပါတောင်ကုန်းအထက်စီကနှင်းငယ်ကြီးတွေလိမ့်ကြလာပြီးသူနဲ့အတူရောထီးပါလာတဲ့ဒရန်တစ်ခုကတကိုယ်လုံးပြုတ်ဆွတ်နေပြီးတော့တတောင်လောက်ရှိတဲ့ဥကြုံနှချုံးကလည်းကားပြီးတော့ဖြောင်တန်းလို့လည်းနေပါလေတောင်စိတ်ဖြူကြီးဖြစ်ပြီးတော့ဒေါသကြီးစွာနဲ့တောင်ကုန်းအောက်ကိုပြေးဆင်းလာပြီးမိုးကျဲတို့စီကိုတိတ်တိတ်ကြီးပြေးလာတာပါမိုးကျဲတယောက်မလွဲမရှောင်သားတဲ့အဆုံးမှာဓားကိုဆွဲထုတ်လိုက်ပြီးတကယ်ပဲတောင်စိတ်ကြီးကဝါကြီးကိုပြင့်မဲ့ထားဖို့ရပါလေတဲ့တဲ့ကြီးပြေးလာပြီးတော့ထင်မှန်မထားတဲ့လှုပ်ရှားမှုတစ်ခုမိုးကျဲလှုပ်လိုက်ပြီးနေရာကပြေးထွက်သွားတဲ့လှုပ်ရှားမှုတစ်ခုလှုပ်ပြီးတဲ့နောက်မှာတောင်စိတ်ဖြူကြီးကမိုးကျဲစီပြေးလာနေတာတွေ့ရပါလေဓာကလက်ထဲမှာဝင်းငင်းလှုပ်ရှားသွားရုံပဲရှိပြီးတော့တောင်စိတ်ဖြူကြီးကအချိန်နဲ့စပြေးနေကနောက်တော့ဘိုင်းငင်းပြစ်လဲကျသွားပြီးသူ့ကိုယ်သူဘာဖြစ်လို့ဖြစ်မှန်းတော့မသိလိုက်ပါဘူးဂုံငယ်လေးတစ်ခုထဲမှာနွားပေါက်လေးတစ်ကောင်ရဲ့အရွယ်ရှိတဲ့တောင်စိတ်ဖြူရဲ့အသားခင်ကိုဝါကြီးကလက်နဲ့ဖက်ကအာပါတရစားနေပါလေခမ ्या ကဒီတောင်စိတ်ဖြူရဲ့ရံကိုဘလို့သိတာလဲဗျကျုပ်ကပရွက်စိတ်လို့ပဲအနှက်ခံကောင်းတယ်အစာပင်မှာရှိနေလဲဆိုတာသိနေတဲ့အာယုံခံစားမှုလည်းရှိတယ်ဗျငငယ်တုန်းကလူနေကြီးကျွေးခဲ့တဲ့မို့ကိုစားပြီးတဲ့နောက်ပိုင်းမှာအဲ့လိုဖြစ်ခဲ့တာသူပြောခဲ့တဲ့အတိုင်းလူကလည်းဝါလာတယ်အခုလိုပုံပြပန်းပြဖြစ်လာခဲ့တာဗျအခုလေကျုပ်ကဒီတရဝိုင်းအနှက်ကိုခံမိတယ်လေရံလူတဲ့တရဝါတကောင်မှန်းလဲကျုပ်တည်တယ်ခင်ဗျားရှိနေလို့တော်သေးတာပေါ့ဗျာ။မို့ရင်ဒီကောင်ကြီးရဲ့လက်ချက်နဲ့ကျုပ်တော့ဖိုက်ပွင့်မကြီးဗျ။ကဲကိုမူကြီးကျုပ်တော့စားစားနဲ့စားလိုက်တာ။ခင်ဗျားအတွက်တော့မကြံတယ်လို့ဖြစ်သွားတယ်ဗျာ။ဒါနဲ့ခင်ဗျားသိမစားပါလားဗျ။ဟုတ်တယ်။အခုရပိုင်းတွင်မှာအစားစားတွေအာတီတသိမရှိဘူးဗျ။စားလေနင်းနေပေါ်ပါပဲစားပြတာ။မစားရင်လည်းဖြစ်တယ်လို့တော့ပြောရမှာဗျ။ခင်ဗျားပြောတဲ့အတိုင်းဆိုရင်တော့ဟိုရင်ကြီးစေးကြီးတောက်ခဲ့မိတဲ့အတွက်ကြောင့်အာဟာရတိတ်တိမျောနေလာမပြောတယ်ဟုတ်။ကောင်းနေဗျာကျုပ်လေဒါမျိုးကိုမှုဝဲခဲ့ရရင်ကောင်းပါဗျာကိုရင်းမတအောင်နားကြပြီးညကတိတ်မအိတ်ခဲ့ရတဲ့လူဝါကြီးကအသားခင်စားပြီးဥမတောက်နေခါမှာတရေတမောအိတ်ခဲ့ပါလေနေဝဲကျိုးသွားခဲ့ပြီးတော့ပြေမလောကကြီးတစ်ခုလုံးကပြေဝတဲ့အလင်းရောင်ကိုမရပဲမှောင်ရင်ရင်နဲ့အချိန်ကိုစစ်ကူးနေပဲမှန်းစာနေရပါလေလူဝါကြီးကိုကြည့်ပြီးတော့သူလေအိတ်ချင်လာပြီးငရံကိုမိကအိတ်ပြော်သွားခဲ့ပါလေနားထဲမှာအတန်တွေကိုကြားနေရပြီးဘလို့အတန်နေလဲတော့မသိလူဝါကြီးဟောက်တန်တော့မဟုတ်ပါဘူးသူဟာအိပ်ပျော်နေစမှာတော်တော်ရှီလျားစွာဟောက်ပြီးတဲ့နောက်မှာငြိမ့်သက်သွားပြီးတော့အခုကြားနေရတာကတီတူစကားပြောတဲ့အတန်စကားပြောတန်လို့တကယ်ကြားနေရပြီးတော့အာယုံကိုစုစည်းကတေချာနားထောင်ရင်းနဲ့အတန်ကြီးကပျောက်ကွယ်သွားခဲ့ပြီးတော့ကိုဝိုင်းကိုဝိုင်းကျူသိရဲ့ဗျအဲ့ဓာရီကိုနားဆွနေတာဟုတ်တယ်ဗျဘယ်ရောက်ထွက်လာတဲ့အတန်လဲတော့မသိဘူးအပြင်ကလေတဲ့တန်လို့ကြားနေရတဲ့အတန်လေးဗျကိုမိုးကြီးမဖြစ်နိုင်ဘူးဗျစကားပြောနေကြတဲ့အတန်လို့ပဲထင်တယ်တေချာနောက်ဆုံးစမ်းပါဂူရေကလားအပြင်ကလားဆိုတာကျုပ်ကတော့ဂူရေကလို့ထင်တာပဲခမရပို့ပြီးတော့နားပါတာဘူးဗျတေချာတယ်ကိုမိုးကြီးဂူရေကထွက်လာတဲ့အတန်ဗျကျို့တို့လမ်းမှာလူတယောက်မှလည်းမတွေ့ပါဘူးတချို့ကဂူရင်းမှပဲနေကြတယ်ဂူအောင်တော့ဗျာညဘက်လူမျိုးအပြင်ကိုထွက်တဲ့ကြတယ်ကိုဝိုင်းကျို့တို့ဝင်ပြီးတော့ကြည့်ကြမလားမလုပ်ပါနဲ့ဗျာတော်ကြလူရိုင်းနေနဲ့တိုးပြီးတော့ရံမူတာခံရအောင်မယ်။ဒီကနေအေးအေးဆေးဆေးပြန်ထွက်သွားရင်ကောင်းလိမ့်မယ်ထင်တယ်။မဟုတ်သေးဘူးဗျ။ခမားချင်းတလို့လူရိုင်းနေကလည်းဟုတ်ချင်မှာဟုတ်မှာ။ကျို့ထင်တော့ထူးခြားမှုတခုရှိနေတယ်လို့ထင်တယ်။ဘာပဲဖြစ်ဖြစ်ဝင်ကြီးပြောလိလာချင်းမကောင်းလား။ဟာဗျာကျို့တော့မလိုက်ချင်ဘူး။ကဲဒါဆိုလည်းနေခဲ့ပေါ့ဗျာ။အဲ့ဒီအသားကက်ကိုတော့ခမားအတွက်ထားခဲ့ပါမယ်ဗျာ။ဟာနေနေုံဗျာကျို့လိုက်မှာပါ။ဒီကကျွန်တော်ကဝါကြီးလေနေရာကနေထပြီးတော့လိုက်လာခဲ့ပါလေ။သူ့ရဲ့ကိုလုံးဝဘကြီးနဲ့ပြေးလာတယ်မှာကြည့်လို့တော့ကောင်းနေပါလေသူ့ရဲ့ဂိုရဲ့အောက်ကိုအနှင်းငယ်နှိမ့်စင်းသွားပြီးတော့ဒီနောက်ဘဲဘက်ကိုကြွေသွားပြီးအလင်းရောင်ကတပြေးပြေးနဲ့အားနေလို့လာခဲ့ပါလေဒီခါမှာမိုးကြီးကဖယောင်းနဲ့တုတ်တုတ်ကြီးကိုထုတ်ယူလိုက်ပါလေဖယောင်းနဲ့ကဂိုထဲမှာတင့်နေစွာအလင်းရောင်ရှာပြီးတော့လူဝါကြီးတွေးမိတာကသူကကြိုတင်စိတ်ကူးနဲ့ဒီခေးကိုထွက်လာခဲ့တာပဲအသေးမှာပစ္စည်းကစားအားလုံးပါလေမလိုမျိုးချီဦးတရတော်နေတယ်သူမဟုတ်ဘူးသူမှအကျံစီကြီးကြီးတော့ရှိလိမ့်မယ်စိုးစိုးကကြားခဲ့ရတဲ့စကားတန်တွေကိုမကြားရပဲနဲ့လှိုင်ကိုလမ်းကြောင်းတစ်ခုလုံးကတိတ်ဆိတ်နေပြီးစိတ်ထင်းမှလည်းထင်းအောင်ထင်းမှဖြစ်ပြီးတော့
น่าจะลุยร้านนั่นเลยเทมีวันเลยทุกเจ้าเจ้าที่กูก็กูรู้เย่ตบ้าวันไหนเอซี่มันนี่เป็นเลยขันวิ่งวิ่งชินีบีมูจิเดียวตบ้าวันเนี่ยเส้นยังเนี่ยกูจีเดลงพี่นี่มันน่ารู้แต่เนี่ยเวลาเกี่ยวอะไรที่รู้มาเว้ยสกัดแต่เนี่ยเจ้าเลยอยากไปรู้เดียวมีน่าเดียวจีมีจ้าบีอันนี้น่าสกัดแต่เนี่ยดูหลานเลยเจ้าตัวเลยเนี่ยเป็นยังก็ทุลามันดีน่าใส่ท้องยังเนี่ยเสียชาวลากี้วันเลยแต่เนี่ยกูยอมมาหรอว่าจีเอ๋ลุยเจ้าตัวไ
juwiyo pilih dala. Ah, mahu dah biar. Cukup balu biar malah biar. Hobiye, kamyak ini ada tak ini masih lo? Biar doa le. Mahu dah biar. Ladaian ini suyu biar. Kami lagi dah biar. Kamyak lecet lo teni dah. Ah, kamyak yang yang biar pilih dala. Mujia, di lo keligra kisah milo lo malam hobi le. Kuwa iya le. Kongkong ini ne sani le sasa gula. Acau me pilih mama hobi. Kumujia. Tiga ini mah, nana bawa ni mah, si ni lah mesti ubiya. Tuh ya, sahaja ni mah, jodoh lah mesti ubiya. Ah, mah pilih na. Eram nyuri le mesti ni mah ubiya. Jodoh ni awak ni ka, tiaw tiaw ye, mah ye mubeh pilih mah. Teka deh le, silo kulo ne, kogo kogo, balu lo lomi mah mesti pilih deh le ubiya. Muzi ye pilih go, boi me cawe me, sebiji lo, shola kebar le. Sazo runga, tesi tuar le, sekap piu dah lolo, balu lo tanu go, cebi lo, caya me. Ho, kumuzi, caya me ubiya. Dah dilo si le ubiya. Jigua tercenunga, ludoa lula si gelam. Turu biasa ni jari segadah ni ya, mepiaw pi dua bene, diri ma awni jalim. Jodoh tema show ni lo, tanze ni ne jeke lusha dua ira. Taja on segadah biasa ni ka, biamiu thulana ni ma bia. Segadah ni pogue dah ni ya, piaw pi mandua hule. Turu ko lusha dua la on pilu bi le yashi, biamiu pola le dere bia. Jo sauri tema pabule. Diru ma be, tni ya jo ma lo. Mujer lete ma kainare, biona iye mia, hokine subiyo, nyindua kebari. Eh? Belu pido ale? Kumuje, tiaw yoga mulai dulu bebia. Cuma piola, dah praloga taruye lece be piame. Selain gujire ma, milih yang masih ramai me, mau di jadua aje masih be, lain bebia aliro, sini biro, bajau sini ale. Tiga cawla yene, tiga cawla yene, cuaca lale atane cu, caya be, ari atane ne tu si maro. Lengan ni cepol lari, lengan tu cew. Ami ale, cemiu bi cemiu ala. Wajih ha, di dalam tuduli ni piola bi. Ari daniga, tepi pi ni niaga lagi bari. Taho ho ni dani ni tu, lengan ni ga, lengan ni lek ni, tiaw ni sekarang piola ni ni. Paman di de ya si goda, ayon sayi biro lani bari. Turudi tulai daga, di de ma Julia ni de, oni lolo si de, mida milia ni pi bi, misa minyo ni tepiro. Terus sih ko, lani apa? Ha, ni rau dia, biar ni terlalu alam itu no. Wajih ha, show dia be, segur ko, jadu abiro, asal deh ko, Leo Wang show demi, tepu bu ne, mulai deh kama. An awasya kau naga, ni rau dia, caje nyim dua be, awiji tiko, lundi dua abi deh, nama lo, telung mi telung, nyim dua kebari. Muzi dia, caya mi apa bi, nasu malo, dahku sweat abiro, bila demi ni rau dia ko, dah ne, panca ni bari. Jika mah, migo sini pelai teru adanya potret labiro. Mijau dia ni jaga ni, awal yang migo lepik, tesis mitesis pelai tuabi, meja pelgu lo tuawari. Tapi me mijau dia jawab tuaje mesibe, dulu dah lani bi, wajiga le, mau kau kau ni mau ni dulu, muzi kali tu ye dah sengu tiga bi pita jau. Tule lari dah jadi ama, mijau dia cuci lo tuawari. Tapi imaro mijau dulunga, tu me nasi pila bi. Jika mah mau agak le, nengi show dua bi pita jau. Liga cecah macam tu, ni na misu melu pike bari. Ayu bi cecah de mau lelo, ni dia tong lelo de piye ni de luar bi. Jika mah luar jika, ni lo ni piye labi do, le jalo dua bari. Cusa naga, telom itu lo, wujan pawai lagi jare milo niha, muzi naga show labi ni. Tercuri liga, lele mah bi tenwa bi, naujau piye le pido raba. Milo ni cedah jabi do. Kenal lulu jengi cawe, jika mah muzi ka, luar jisi pi doa kebari. Kuai, kuai, eh, cuci bahpi doa le. Kena lihat doa le. Luar jia, liaga ni cajen tala biro. Kena amau kalo misi ni le pi gomi biak, penye le tanya la. Siapa le? Kena abia doa biak, aku lo siapa bi? Ke, dasu le sedoa jam biak. Kumuzi, cuye kure mah temu jibe biak, sese sese ni, lenshau doa le. Nenek bawa lari, hukum apa ya? Kamu yang liru itu amu lagi do, bawa dora pi ma bo. Heh,
kuai. Kena kena kuwa nene jauh dulu we. Liri antara dia jauh dulu timah iya. Eh? Ngapai? Tuh ye bayi ka tida soane jauh jauh dulu we. Telau cili ne di bayi aku lu jauh dulu la. Jauh biar ne minaroh. Kena golonga liri potu lai de buang jilo. Tapi bi jauh la dulu we ya. Abya, telau jilo piang lemah pilih mahu. Kena le nauda dulu we. Tato li xiaomi de kamaroh. Kumuje, kumuje, jauh. Hello, kena. Lưu Hoa Jie khana kuha, cha sen dhe cha sen la viro, ashe nunga thako, tawa lao ti, shoba toa ghe dava. Lưu Hoa Jie gale, alianda jane, olai chen phe viro. Ibya, chou dikhana kuyo te song thaya da, te jen lao sik bian ni ra bia. Chudu san sam ya, ta lao ti kuyi sik toa ya le lo. Ti gu rima, ta ta ti demyo shi ni ribong xa ne bia. Ta ma moho, turo sen uye, ta gu ta ti demya, thong moong thalo vila. Kamiya ne leke da, gang onwa le bia. จู่นี่แกยังคุยลูกจู่จีดูข้างหน้ายามมันเข้าผู้เปล่าเข้าเดียวเปล่าขมยาตัวโตเลี้ยวจีกงนัวเลยคุยลูกพี่น้องเลี้ยวตัวละจูงยิ่งจะรำมือชิบผู้เปล่าลูนี่นี่จี้อ่ะขมยาต้องลูกไปเรื่อยสุพี่เปย์ตัวไปที่มาเองไม่จ้าเกี่ยมาแสงกูแสงจ้องแต่เนี่ยกูเสียวสีลูกลาบีโร่แสงอะไรปูโม่จีมยองลูกตัววันเลยนี่ยังคุยกับปูโม่นี่แกตัวไปพี่กูคุยไปตัวผู้กันเลยแสงอะไรไม่ชิบหรอกเปล่าแสงอะไรเป็นลูกจีมยองตัวอะไรไม่ตีไปเนี่ยนี่ย
Jaro, Dodogo, Chilo, Gaunavido, Tuye daha, Muje lave, Shiomava. Tu Dijo, Wenemude, Koye Sedora Lamatiugano. Evia, Taisemulue, Pioyaro Mavia. Tino Maro, Langa, de Pipi, Pianje lavi, Jewen Lare, Niarco, Jovido, Apogule, Muga, Mite Tavi, Kuji de Kulunga, Kunge de Lungo, Nenge, Chavido, Tule Yavari. Kuji de Mayo, Kunge de Mayo, Miyon de Lelene. Kurema, Pogo, Deomia, Shinidala. Taime Tajatalo, Chilaniga, Kujisigo, Udibio, Tajavi. Tuye, Melone Maro, Kujiga, Nogu, Shigo, Pigo, Delezi, Shuliani de Lu, Timibari. Kuasigo, Miyokima, Neos Lungu, Agonale, Yarkuga, Shibe, Chino, Tobi, Sueyu, Ledlo, Kansa, Riavari. Kurego, Pelu, Bebon, Shodome, Matibe, Kuye, Dumema, Jewin Lavido, Pelene, Yalinga. Peniaga, Tupo, Nime, Matibo. Paduma, Mashiwala. Hodibia. Tame, Guaro, Damio, Shiniawe. Ha, Guai, Huma, Huma. Pogo, Diaga, Abin, Alma, Tiny Bee. Sozorunga, Pogo, Mime. Yesi, Shenora, Lalule. Sitima, Tingiwai. Kumuji. Throws in Amatiwa, no? Throws in Amatiwa. Sozoga, Mimibo. Hodibia. Jodube, a mumme, Mame, Pidogina, Nimavia. Pogo, Jisigo, Shodabi. Tipi nilare kamaro, en atino tovari. Eri pogojiga, torin teniama tuyare, shotune tuni lua. Navido, mimi teku, sinye, jaye, wimlurie, anye, ninga naya, anye gani, niji indidi, getting kere, tuyeba. Taruri, yola kebila. Kauni gue, tanya, tanya. Taruga, tele tadi, kaunya rago. Tiniago, yon, lausra, malebu gue. Mele, manaine, kurongine. Hori kigo, jome, dola nigera. Akurole, negodren, piovido. A man yogu, yola gave me. Daga, yueje, jijine, diniago, yola gera. Tagale, can jondia, pageluboli. Tavime, daha, nago, kuni, bigere. Naha, didn't jinigo, wingera, javi. Tavime, patenza bare, tuneda. Nago, lavi, tidima, jinin, bimioma. Erijima, naga, kayushi, doaniaga, pianola, lo, pigere. Titemaga, change jadwagi. Madaga, gonsong gong, gonsong donning, eh, gue. Gay, nama, piozia, jangshi. Nezinega, the adama, lenyango, libi. Throws in boago, can you go? Say de, bimia, kibi me. Sanaga, mapiwa, kibu, gue. Nami bariga, jewa, chena jari. Arido, music didi, boasi bode. Nago, a din adama, eno chabi deli. Tabime, nagaro, mula, yue, chego, a piam, canemu. Diyema nga ha, zanigo akong pimpiobi, jewa chana miya sisi nigo akong pigere. Tanyo singole, tigene ni on piet, chula gira bo gwe. Arichema zaniga gowen shiza pionibi. Tugoro nga go, trama dwabo dauman da. Tabime nga le yue jago, tamya omi on lupuga lwebido, ba mama sinza wudi. Apa namiga, uge ti ide. Moje diao, tro zinye zaga jao. Sakane tono tabido. Sanigaro, mamia mide gue. Muilame, kalili garo, mamia mubime. Menkalibe, pilime.
ตัวงาดีใจทุลักทุเลกันแล้วกูเจเน่ผมไม่อยากวู้เว้ยอากาศดีเลยนักเรียนก็เสียจีราสโลเอ้ยบอลีตัวเบก้าเจเน่โนเลยงาฮาตาวเอ็มจีเร่ลูซูดียาบอกงาโก้ตบีเชล่าโนเล่มอมีมาเว้ยแต่นายเนี่ยตัวกูเรียนเอาหน้ากาไล่ลาบีแต่เจนแต่นายเนี่ยเว้ยถามว่ามโหเดียวยาวกูลูบีโอเล่แต่เจนแต่นายเนี่ยอากูเนี่ยลูเดตมางาเชียวลาบีอดีตแต่เมื่อส่วนเนี่ยเจเน่บาร์เอกเว้ยพาเจ้าเนี่ยสโล ตีร่างเสียงห่างเงาด้วยป้ามาอิมบาร์โรเมื่อกันจะเสียมาเจ้าสุดลูจะน่าอยากกัดยารีกูเลยเจ้าอยากกังเมื่อมติจารีรอแต่ระหว่างนี้ก็คุยเจนี่คุยเข็นหน้ากูกูอ่ะเช็คเห็นส่วนนี้แต่ส่วนเมียนูส่วนลูเขมีด้วยนะชิเป็นน้องเพื่อนนี่รับบ่มาเลยที่เข็นหน้ากูยี่กูยิ้มมองนี่บีมันนี่แต่รับบ่อะคุณนี่มาเปลี่ยวเจ้าเนี่ยไปพี่ส่วนลูกยาส่วนลูกยาเจเนี่ยเด็กเล็กแค่นี้วันเมียวันน่ะพี่เด็กเว้ย อะไรเจ้ามาอุบีกรุณีเป็นผิวเผยเวทชาเลยลูดียวกาซาจาเรียชิวลาบีตรูน้ำมาชาบีวาเลยเกย์ซาจาซาจาตาโรเล่ขี้เป็นอะไรอาหารอะไรผิวมาบ่กวยงาเล่ที่มาจาจานี่ลูกไม่อยากบ่กวยเทนูรีเจ้าลาจาเล่เมื่อสุดาเทนูรีแต่เมื่อสั่งนี่ยาราน่าจะขี้วิจิตรคู่กูจะบีตัวยาออกมากวยงาตาไม่เอกิสาพี่ยองสั่งเหยื่อออกมาละอาบ้าขมยาเขมุนจีเสบะจะบ้าบ้ากูต่อมา พี่มาโม่ด้วยจะน้องมายืมเงินเก็บเอาสิ่งที่มาเลยมาพี่มาเก็บเอาพี่มาเก็บอะไรเช่นเลยคุณรู้บ้างไหมอ่ะเฮ้ยตาดูตาดูก็สิ่งกูตั้งไหนนะอ่ะบีได้เนาะเอาเงินมุ่งอยู่เว้ยแต่ดูมาสู้สู้มาเนาะกูดีอยากกูสิ่งยาราเว้ยกูจะเนาะตอนนู้นทุลูรู้จักมีมหัศจรรย์ป่ะมาไปเลยพี่เนาะจะเนาะไม่เข้มอยู่อะไรคุณรู้บ้างป่ะเอ้ยงาตามาพี่ไม่ใช่บ้าบุกเว้ยแต่ดูมาพี่ไม่ใช่บุ เจ้าจะสู้กันกูน่าเลยแต่พ่อป้ามาไม่เลยมาตะขาโร่ไม่สมเยี่ยวกูเว้ยตอนนู้นมูสูร้องงาด่าลูกเส้นยืนดูนี่มาท้าเกลือมาจีมาเกล้าเก๋เก๋เก๋แต่ที่กูโกมาเก๋งาด่าเย่จุ่มโนก้านั่งกูเรียกตั้งเส้นปิดตาบ้าแล้วเนาะอุดรไม่เนาะมันมีลูกเส้นยืนดูนี่ก็ไม่เรียกขนาดเลยจีมาโมสูเส้นเนี่ยเจ้าเวเนี่ยมีเกลือกูหาโร่ปูดูเส้นที่เอาไปเลยแต่เราดูชิมาบ่เก๋ฮอยก้างาด่าว่าจีก้าเลยกูเย่ที่ตากูเปลี่ยน มีบ้านนี่ก็ตาช่วยตัวเลยเชิงอาสาบีสุยงตัวกันเลยเจ๋งเหี้ยจ้าเลยมีบ้านกูเลยอุบีกามาพิวเน่กูเฮ้ยเฮ้ยเก็บบ้าเก๋เก๋เก๋งาตาโร่หน้ากาไล่เขี้ยจ้าเว้ยกูจี้เอ็ดเจ้ามาพิบีโร่ตัวเรกูซาเวียนยาเลยอ่ะป่าวดีดีเลยที่กูตุยอาบีเก๋ที่เชิดกาตาเวียนตัวเจ้าบีโร่ตัวเรียตัวเซนี่ก็กระโดดจ้าบีโร่ตัวเซนี่ก็สูบีบีอะไรเนี่ยก็ช่วยกว่าลากีบาร์เลยแล้วเนาะเจ้าเล่ไม่ใช่เด็กกูว่าจี อาจารย์ศิโรตีเลี้ยงงานนี่ลุไล่ตาบ่เปล่าเก๋ตัวยาวมั้ยตัวงาเย็บว่ากูเชื่อสิตัวเกลือดูงาสงวนบีโร่ทุกตัวเกล้าตัวกูมาตีตัวยาวเสียบ่บีโร่ตัวเย็บว่าตะเข็นเปียตัวเล็กที่สองเย็บบีบ่เกี่ยซ่าอมยังไงเนี่ยงาดมีเย็บเมงลาเกี่ยซ่าอมยังงาจิมบ่บีไหมตัวมียามีเย็บสก้าตัวนารีกูเจ้าลาเกบีโร่ตัวมากะเขยิ้นยุ่งไล่ที่มาอันนี้เย็บมียาลาเล็กเขยิ้นโร่นูกะตรีมไปเก็บบ่หน้ามาตัวบ่เปล่าเกล้ากะ เจ้าจ่าเดียวด้วยมีอาโก้มองเรื่อยๆตัวมาไม่มีกูเลยแต่มีเนี่ยมันไปซ่าลูกเจ้าเตือนกูแต่มีปู่เกิดอะไรลูเลยจู่มีวันเลยตัวมาตีสิลูเลยตัวกูเลยไม่มีก็ตะเข้มีเงี้ยตัวมาเนี่ยแต่เช้าก็เนี่ยเช้าเนี่ยเอาสโลงไปเดินยามาพี่บีสวยลูกก็ไม่พี่อาลีบีตัวก็พี่อาจะนอนอยู่หรอมาพี่เกี่ยวมีมีอาใส่ลิ้นอยู่กูพี่นายเกี่ยวเลยอะไรอย่างหาแต่พี่พี่เนี่ยมองจ้าตัวบีเดนน้ำมาปัสสาวะมามีอาลูเว้ แล้วว่ากูเจียนอ่ะมันมีในโน้บ่กูมุ่งเจ้าไปรูปีดาเลยเปล่าบ้ามาเลยมีอะไรอีเปล่าน้ำเลยเนี่ยเปล่าเสียชอบเปล่าเชนี่จะมาพี่บ่เปล่าที่รู้จุดูเล่นเชนตัวบีตัวจ้าไหมก้าวเนี่ยกูมุ่งเจ้าลูจีมาคุยรู้บ่เปล่าแต่เนี่ยกูยอมมาหรอเจ้าหูเนี่ยแต่หนุ่ยกูจ้าอย่าไปเลยได้หลายเลยแต่มีอะไรบ้าฮะเลยได้แต่ตัวพี่เนี่ยเปล่ากูมุ่งเจ้าเฮ้ยที่เล่นเล่นยังไงมาไปยังเลยลาบีอ่ะเต็มมาเลยเปล่า จะเก็บไปเลยได้หนีนะเปล่าพี่เลี้ยงเจ้าตะคุเลี้ยงเจ้ามาบีโร่เวลาเหี้ยพี่เลยไหมฮะกูมุ่งเจ้าบลูมาเต้าหนูไม่อยากรู้เปล่ากูรู้ว่าช่วยบีโร่ปังหนีบีเปล่าฮะจูดูไปจูดูไปนกอันนี้ตัวนี้จะรู้ไปเปล่านี่เอาสโลงฮะเดี๋ยวได้ปลาตัวบีโร่อาเก้าหน้าเนี่ยลีลงยี่จะลงกาลงยี่เนี่ยส่งที่ไรเจ้าเข้ามาเช่าเรือมีจีเนี่ยลุดตัวบีโร่มีเอาคนนี้พี่ตัวกี่วันเนี่ยเอาสโลงเนี่ยขนาดกูเรียกตัวเองจะเก้าเว
ตัวลีจ่าเรที่ปานีเซพี่บีอากูเชนีอัตเน่กูฮะมีลูโรนีบาดีเดตันียาเชียวมาโรมีมีโมกูตะโพโพพิจาร์ตัวบีเอ้อเสียก้อนนักก็เชนพิษวันเนี่ยจ่ารามเขาไปเนี่ยยินดาส่วนเนี่ยจ่ากีรับวะฮะจุดจุดดูเบลเชียวเนี่ยเลยบีตัวเชียวนี่เนี่ยก็อธิการโตจีพี่บีโรลุงสามาวิลเลนลาเรเนี่ยก็เนี่ยมีมีนี่เจเนี่ยเนี่ยสิโกเชียวลาเกิดอาเจ้าเส้นทางลุ่มยาพี่มีบาร์เลยเดี๋ยวเราขี่กู เชื่อใจตัวกี่อย่างบีโร่แล้วมาอันนี้บางส่วนจงกี่อย่างบีแต่เราขี่กูเชื่อใจตัวกี่อย่างบีโร่แล้วมาอันนี้บางส่วนจงกี่อย่างบีแต่เรื่องนี้กูเลยเชื่อใจเชื่อใจอย่างบีโร่อะคือเราดูดวงนั่นแหละเชื่อใจมาตัวเราเชื่อใจเสียดนามยึดดาตะโกนเลยถ้าอธิการตัวยี่เบียบีจงนี่เลยมีอะไรอย่างนี้มวยโร่เอ้าเสียเบียบีปลุกจังที่เราเชื่อใจมันติวแต่ว่าวันที่เราเลือกเชื่อกันลูรีเล่นไม่มีเนี่ยมีอะไรเนี่ยเบียบีพี่เบียบีไปดูมาจงนี่มาเราไม่รู้เก๋กูว่
ော်မှာဗျကျုပ်ဆက်ပြီးတော့သွားကျင်တယ်ကောင်းပြီလေကဲကျုပ်မှာရေကောက်ကြောင်တွေဒီတိုင်းပဲရှိသေးတယ်လမ်းမှာစားတော့ပေါ့ဗျာကျေးဇူးပါပဲဗျာကျုပ်မိဘတွေနဲ့တွေ့ရင်လေခင်ဗျားစီကိုကျုပ်လာနေပါမယ်ဆက်ဆက်သာလာခဲ့ပါကိုဝါကြီးရဲ့ကဲကိုဝါကြီးဟောကြီးကလမ်းတိုင်းသွားလမ်းမှာလှဲကြုံနေပါလေတွေ့ရင်တောင်းမှန်ပြီးတော့လိုက်သွားလိုက်ပေါ့ကောင်းပါပြီကိုမိုးကြီးခင်ဗျားတော့ကျွန်တော်တို့နေကောင်းစီကောင်တယောက်ပါပဲဗျာအခုလို့စုံတွေးခဲ့ရတာဘယ်တော့မှလည်းမမိပါဘူးဝါကြီးဟာမူးကြီးကိုနှုတ်ဆက်ကထွက်သွားပြီးတော့မူးကြီးကလည်းရော်ဘက်ကိုခြေဦးလှစ်လိုက်ပါတယ်တန်နေပစ္စည်းဝယ်ဖို့အကြောင်းပြပြီးတော့ခရီးထွက်လာခဲ့တဲ့ဖခင်ကိုဘယ်လိုပြန်ပြောရမလဲနောက်ပြီးတော့မောင်မြင့်နဲ့မောင်မြင့်ခဲ့တဲ့ခရီးတွေညွန်ကြားစီခိုင်းခဲ့သူဒေါမြမိကရောဘယ်လိုပြောအောင်မလဲခင်ခင်ကြွေဒီဟုသောချစ်ခင်ဆွဲလန်းတက်မဲ့ဖွေရကောင်းလာတဲ့မိမချောလေးကိုပိုင်ဆိုင်ရေးတွေအသည့်တွေအမောင်ကြခဲ့ပြီမိမိနောင်တအသည့်တွေသာမရခဲ့ရင်အခုလောက်ဆိုတော့မလူလားအတာတွေဖြစ်လောက်ပါပြီမဟာအဝစီငရဲမှာတက်တက်ပြန်မလွတ်နိုင်စတဲ့စည်ရင်ပေးပြီးလောက်ပါပြီဒီဘွေးမှာငါတော့စိတ်ကိုအောင်းနိုင်သူပဲငါလုပ်ခဲ့တာမှန်တယ်အဲ့ဒီအတွက်ငါ့ကိုငါချီးကျူးတယ်ကျေနပ်တယ်ငါဟာဆက်တဲ့စမင်းရဲ့အဆွေကိုရယူလို့တဲ့မဟုတ်ဆိုတုံးလို့ထို့လို့လူစားမဟုတ်ဘူးဟဲ့မိုးကျဲတယောက်အားရပါရပြောလိုက်တဲ့အခါမှာအတီးကတော်ကြီးတစ်ခုလုံးတွတ်တွတ်ခါထွက်သွားလာလို့တော့ထင်မဲ့လိုက်ရပါတယ်ပရိသတ်တွေနားဆင်ကြရတဲ့ဇလံလေးကတော့စာရေးသူမင်းစေးတရာရေးသားထားတဲ့တောနှုတ်သူငါလားဆိုတဲ့ဇလံလေးပဲဖြစ်ပါတယ်ဆက်လက်ပြီးတော့လည်းခုလိုမျိုးစိတ်ဝင်စားဖို့ရာဇလံကောင်းတွေကိုတင်ဆက်ပေးဖို့ရှိတာကြောင့်စောင့်မျှော်နားဆင်အားပေးကြပါဦးများပရိသတ်များအားလုံးပဲစိတ်ချမ်းသာခြင်းကိုယ်ကြီးကျမ်းမာခြင်းနဲ့ပြည့်စုံပြီးတော့စီပါလက်လာပါများတိုးတက်ကြီးပါကြပါစေဗျာ